အားလုံးပဲမင်္ဂလာပါကျွန်တော်တို့ဒီဇင်ဘာ live လေးကနေအားလုံးကိုကြိုဆိုပါတယ်မင်္ဂလာပါနော်မင်္ဂလာပါအားလုံးစောင့်မျှော်နေမယ်လို့ထင်ပါတယ်เนาะဒီနေ့ကျွန်တော်တို့ရဲ့ live လေးပြန်လည်စတင်มาဖြစ်ပါတယ်အဲ့တော့အားလုံးပဲမိတ်ဆွေတွေကိုခဏလေးစောင့်လိုက်ပါဦးမယ်မင်္ဂလာပါမင်္ဂလာပါမင်္ဂလာပါနော်ဟုတ်ပြီโอเคโอเคဒီညအစမီတယ်တဇောဇောမင်္ဂလာပါနော်အောင်ချက်နိုင်မင်္ဂလာပါဒေါ်စင်မာသူမင်္ဂလာပါအောင်ကျော်ဝန်းမင်္ဂလာပါနော်ရဲလေးမင်္ဂလာပါမကြခင်ကျွန်တော်တို့ live လေးစတင်ပါမယ်နော်ဒီနေ့လေးlive လေးကိုတက်လာတာနည်းနည်းလေးနောက်ကျသွားတယ်เนาะ5မိနစ်10မိနစ်လောက်နောက်ကျသွားတယ်အားလုံး9နာရီကိုစောင့်မျှော်နေမယ်လို့ထင်ပါတယ်เนาะအတန်ရောကြားရရလားအတန်ကြားရမယ်လို့ထင်ပါတယ်နီလေးအိမ်ဒီရီချောအားလုံးမင်္ဂလာပါเนาะရဲလေးမင်္ဂလာပါတင်စာချစ်မင်္ဂလာပါလှိုင်းလှိုင်းဟုတ်ပြီဒီနေ့စာဆုံးလွှင့်နောက်နေ့မှပြန်ကြည့်မယ်ဟုတ်ပါပြီlive လေးကိုတစ်ချက်လောက် share လိုက်ပါအောင်မယ်เนาะတ ाने မိတ်ဆွေတွေလည်းအားပေးကြည့်ရှုလို့ရအောင်ကြားရတယ်เนาะကဲစတင်ကြရအောင်ပါเนาะဒီနေ့ကတော့ live number 3ဖြစ်ပါတယ်เนาะတဖြည်းဖြည်းနဲ့တရားကျော်လောက်ရောက်လာပြီဆိုတော့စတင်ကြပါမယ်เนาะအဲ့တော့အခုကျွန်တော်တို့ကဒီဇင်ဘာလမှာ live 12ပုတ်ပေါ့နော်ဒါဒီဇင်ဘာလက်ဆောင်အနေနဲ့ live 12ပုတ်ဆိုပြီးတော့ဒါထုတ်လွှင့်နေရဖြစ်ပါတယ်စနေတနင်္ဂနွေဗုဒ္ဓဟူး3ရက်ပေါ့နော်ဒီနေ့ကတော့ဗုဒ္ဓဟူးနေ့ဆိုတော့အားလုံးလည်းဒီနေ့လေးကိုတတိယမိမယ်အမှတ်ရလိမ့်မယ်လို့ထင်ပါတယ်နော်အဲ့တော့အခုမသိတဲ့သူတွေကလည်းမှတ်ထားပေးပါစနေတနင်္ဂနွေဗုဒ္ဓဟူး9နာရီနဲ့10နာရီဆိုတဲ့အချိန်တနာရီအတွင်းလေးမှာပေါ့ဒီတစ်လလုံးဒီဇင်ဘာလတစ်လလုံး live နဲ့အားလုံးတွေ့ဆုံပြီးတော့ဓာတ်ရိုက်ညဝေဆွေးနွေးစကားပြောကြမှာဖြစ်ပါတယ်เนาะအောင်မြင်ဖို့အတွက်ဓာတ်ရိုက်စကားပြောကြမယ်ဆိုတော့ခေါင်းစဉ်လေးအတိုင်းပေါ့เนาะဒီခေါင်းစဉ်လေးကတော့ကျွန်တော်ရဲ့ဒီ live and success ဆိုတော့ဘဝနဲ့အောင်မြင်မှုဆိုင်ရာ live တွေเนาะ live season တွေပူလာမင်္ဂလာပါเนาะတွေ့ရတော့ဝမ်းသာပါတယ်အဲ့တော့ဒီ season တွေပေါ့ဒီ life and success ဆိုတဲ့အစီအစဉ်ရဲ့ culture လေးအတိုင်းစနေတနင်္ဂနွေဗုဒ္ဓဟူး9နာရီကနေ10နာရီဆိုတဲ့အစီအစဉ်လေးကကျွန်တော်တို့ဒီနှစ်မှာအပုတ်တရာပြည့်သွားပြီပေါ့เนาะကျွန်တော်တို့ group ထဲမှာလွှင့်တယ် private group ထဲမှာလွှင့်တယ် life and success private group ထဲမှာ group member ဝင်တွေနဲ့အတူတူအခုလိုမျိုးဓာတ်ရိုက်ဆွေးနွေးမှုပြောဆိုမှုတွေပြုလုပ်ကြပါတယ်เนาะပြုလုပ်တာအပုတ်တရာပြီးသွားပြီဆိုတော့ဒီဇင်ဘာလလေးမှာကျွန်တော်အနေနဲ့စနေတနင်္ဂနွေဗုဒ္ဓဟူး live လွှင့်ခဲ့တဲ့အချိန်လေးတွေဟာအားလက်တဲ့အချိန်လေးတွေဖြစ်နေတယ်ပေါ့နော်အားလက်တယ်လို့တော့မဟုတ်ဘူးပေါ့ live အတွက်အချိန်ပေးဖို့ဖယ်ထားတဲ့ကာလလေးအဲ့တော့ကိုကလည်း live ပေါင်း100 200เนาะတနေ့နှစ်နှစ်လောက်စနေတနင်္ဂနွေဗုဒ္ဓဟူး9နာရီတိုင်းလွှင့်နေကြဆိုတော့ဒါလေးကအချင်းတစ်ခုလိုမျိုးဖြစ်လာနောက်ပြီးတော့ဒီ page မှာလည်း live လေးကမလွှင့်ရတာကြာပြီလေเนาะ group ထဲမှာပဲလွှင့်နေတချို့ကเนาะ live မလွှင့်တော့ဘူးလားလို့ပြောကြပေးမယ်ကျွန်တော်ကတော့ group ထဲမှာပဲလွှင့်တယ်เนาะတင်တန်း group တွေမှာလွှင့်တယ် live and success group တွေထဲမှာအများအားဖြင့် live နဲ့ပုံမှန်เนาะဒီဆွေးနွေးမှုတွေပြုလုပ်နေကြဖြစ်တယ်အခုလို page ပေါ်မှာ public မှာမလွှင့်တာတော်တော်ကြာသွားပြီဒါကြောင့်ဒီဇင်ဘာလတစ်လလုံးကိုတော့ကျွန်တော်တို့ page မှာရှိနေတဲ့
မိသားစုဝင်တွေတငယ်ချင်းတွေ follower တွေ fan တွေအားလုံးနဲ့အတူတူတွေ့ဆုံပြီးတော့ရင်းရင်းနှီးနှီးအနီးကပ်ဓာတ်ရိုက်ဆွေးနွေးစကားပြောဆိုလို့ရအောင်လို့စီစဉ်လိုက်တာဖြစ်ပါတယ်ဒီနေ့ဆိုရင်တော့၃ပုတ်မြောက်ကိုတော့ရောက်လာခဲ့ပြီ12ပုတ်လွန့်မှာ၃ပုတ်မြောက်ကိုရောက်လာခဲ့ပြီနော်၃ပုတ်မြောက်ကိုရောက်လာခဲ့ပြီဖြစ်ပါတယ်အဲ့တော့ကျွန်တော်တို့မှတ်ထားပါနော်စနေတနင်္ဂနွေဗုဒ္ဓဟူး၃ရက်မှာအခုဆိုရင်တော့၃ပုတ်ရှိသွားပြီနောက်အပတ်တွေနောက်အပတ်တွေဒီဇင်ဘာမကုံမချင်းကျွန်တော်တို့တွေ့ဆုံကြမှာဖြစ်ပါတယ်ဒါကမတိတဲ့သူတွေအတွက်ထပ်မံပြီးတော့ပြောပေးတာဖြစ်ပါတယ်တိတဲ့သူတွေလည်းရှိလိမ့်မယ်နော်မတိတဲ့သူတွေအတွက်ထပ်မံပြောပေးတာဖြစ်ပါတယ်ဒီအကြောင်းလေးကိုလည်းကျွန်တော်ရဲ့ဒီ page လေးမှာတင်ပေးထားပါတယ်နော်ဘယ်ရက်တွေမှာ live လွှင့်မယ်ဆိုတာလေးတွေနော်ဘယ်ရက်တွေမှာ live လွှင့်မယ်အသေးစိတ်မသိရင်တောင်မှစနေတနင်္ဂနွေဗုဒ္ဓဟူး9နာရီမှာကျွန်တော်ရဲ့ live လေးရှိပါတယ်လို့နော်ဒီ live လေးကတော့အားလုံးမိတ်ဆွေတွေနဲ့တွေ့ပြီးတော့သူတို့တွေရဲ့တိကျတဲ့အကြောင်းလေးတွေပေါ့နော်ကျွန်တော်လည်းခေါင်းထဲမှာရှိတာလေးတွေပြောမယ်ဒီရမိတ်ဆွေတွေလည်းရင်ထဲမှာရှိတာခေါင်းထဲမှာရှိတာနော်မန့်ကျင်တာလေးတွေပြောကျင်တာလေးတွေပြောကျွန်တော်တို့ကဘာလုပ်မှလဲဆိုတော့စကားတိုက်ရိုက်ပြောကြမှာနော်အဲ့တော့ comment လေးတွေကိုဖတ်လိုက်ပြောလိုက်ဆွေးနွေးလိုက်ပေါ့နော်အားခွန်အားပေးမှုတွေလုံရင်အားပေးမှုတွေပြုလုပ်မယ်နော်ဆွေးနွေးမှုလေးတွေနော်ဒါဆောင်ရွက်ကြမယ်မေးမြန်းပြောဆိုမှုလေးတွေပေါ့အဲဒါမှကျွန်တော်တို့ကအနီးကပ်နော်စကားဝိုင်းလေးတစ်ခုလိုမျိုးဖြစ်မှာပေါ့နော်အဲဒီအများတန်းပြောမှုတာလေးရှိပါတယ်မီတင်းဆိုတာလေးနော်အလုပ်ခွင်တွေမှာလဲတွေ့ဆုံမှုလေးတွေမီတင်းလေးတွေ ਆ ပြုလုပ်ရတယ်စီးပွားရေးလုပ်ငန်းတွေမှာတွေ့ဆုံမှုတွေပြုလုပ်ရတယ်နော်အိမ်မှာဆိုလဲဒါမိသားစုတွေနော်ညစာထမင်းဝိုင်းစနော်ဝိုင်းဖွဲ့ပြီးတော့ဆွေးနွေးမျှဝေကြတာလေးဒါလေးတွေလဲရှိကြတာပေါ့เนาะအခုကတော့ကျွန်တော်တို့က online ပေါ်ကနေเนาะ online ပေါ်ကနေတိုက်ရိုက်စကားပြောကြတာပေါ့เนาะ success meeting လေးပေါ့အောင်မြင်မှုဆိုင်ရာတိုးတက်မှုဆိုင်ရာဖွံ့ဖြိုးမှုဆိုင်ရာအဲဒီအကြောင်းလေးတွေကိုပြောကြဆိုကြတာတငယ်ချင်းတွေနဲ့တွေ့ရင်ဘာတွေပြောကြလဲဒီကမိတ်ဆွေတွေเนาะအခုကိုတငယ်ချင်းတွေမိတ်ဆွေတွေရှိမှာပဲဆိုင်နေဘာတွေထိုင်ကြတယ်เนาะအဖေးဆိုင်တော့၎င်းစားတော့ဆိုင်တော့၎င်းနော်အဲကော်ဖီဘားလေးတွေဘားလေးတွေမှာတွေ့ကြလာတော့၎င်းအဲနော်တွေ့ကြရင်ဘားတွေအများဆုံးဆွေးနွေးကြလဲဘားတွေပြောကြဘားတွေပြောကြလဲပေါ့နော်အလားလေးတွေအဲ့တော့ပြောတဲ့အကြောင်းအရာလေးတွေကမျိုးစုံရှိလိမ့်မယ်ခေါင်းစဉ်မျိုးစုံရှိလိမ့်မယ်ဒီသဘောမျိုးပဲကျွန်တော်တို့အခု line ပေါ်မှာတငယ်ချင်းမိတ်ဆွေတွေအားလုံးနဲ့အတူတူဆွေးနွေးကြနော်ဟုတ်ပြီ comment လေးတွေလည်းဖတ်ပေးမယ်နော်ဒါကြော်ကြော်သွားမှဆိုလို့comment media ဖလိုက်ဆွေးနွေးလိုက်ပြောလိုက်အဲ့ဒီလိုမျိုးပြုလုပ်มาဖြစ်ပါတယ်เนาะကိုကို support မပေးတဲ့သူကိုရှောက်မဲ့လမ်းကိုပိတ်ပင်တဲ့သူတွေရှိလိမ့်မယ်เนาะမိဘတွေကိုယ်တိုင်မိသားစုဝင်ကိုယ်တိုင်ဖြစ်နေတဲ့အခါကျတော့ဘယ်လိုလုပ်မလဲတဲ့เนาะအဲ့ဒါလေးကို support မပေးတဲ့သူတွေကိုရှောက်မဲ့လမ်းကိုเนาะပိတ်ပင်တဲ့သူတွေဆိုတော့ရှိကြမှာပဲလေအပြင်မှာလည်းရှိသလိုတခါတလေမှာအဲ့ဒီကိုယ့်ရဲ့မိသားစုဝင်တွေแท้มาแล้วชื่อมาโก support ไม่ไปได้ตัวสรอกอาไปได้ตัวสรแล้วโหล supporting ไปได้ตัวสรแล้วโหลบาได้だใบแม้ไม่ไปยังแหละเนาะอดิก็တော့กูอย่างสง support ไปปุโหลได้ဟုတ်တယ်มั้ยบะดู supporting ไปไปไม่ไปกูไปมั้ยกูใส่แต่เนี่ยกูเนาะไขมาออกลงมั้ยป่ะบะสรกูลุชินน่ะกูชื่อกูปั้นไดกูตีได้กูปั้นไดกูตีได้ไอ้นี่တော့အောင်မြင်မှုလမ်းကိုတိုးတက်မှုလမ်းကိုရည်ရွယ်ရာလမ်းကိုသွားနေတဲ့အချိန်မှာမိမိကို support ပေးတဲ့သူတွေရှိတယ်မပေးတဲ့သူတွေလည်းရှိပါတယ်เนาะအဲ့တော့ဘယ်လိုပဲဖြစ်ဖြစ်เนาะကိုကတော့ကိုယ့်ရဲ့ရည်မှန်းချက်ပန်းတိုင်ကိုဆက်လျှောက်ဖို့လိုအပ်ပါတယ်เนาะမှန်ကန်တဲ့လမ်းကိုတခြား၍ support ပေးတဲ့သူတွေနဲ့เนาะတခြားလက်တွဲသွားဖို့လိုအပ်ပါတယ်နောက်တစ်ခုကသူတို့ကိုလည်းမိသားစုဝင်တွေဖြစ်တယ်เนาะကိုယ့်အိမ်တွင်းနေရသူတွေဖြစ်တယ်ဆိုလို့ရှိရင်တော့ကိုယ့်ရဲ့ပန်းတိုင်ကိုသူတို့ကသိအောင်ပြောပြဖို့လိုတယ်နှုတ်မဆိုရင်เนาะသူတို့ကလည်းမသိဘူးနော်သူတို့ဖြစ်စေချင်တာတမျိုးကိုကဖြစ်ချင်တာတမျိုးဒါတွေကရှိတတ်ကြတယ်ဟုတ်တယ်မလားသူတို့ဖြစ်စေချင်တာတခုကိုဖြစ်ချင်တာတခုလွဲနေတဲ့အခါမှာကိုလှုပ်တာအာမပေးဘူးသူတို့လှုပ်စေချင်တာတခုရှိမယ်အဲကိုလှုပ်ချင်တာတခုရှိမယ်အဓိကကာယကံရှင်ဟာကိုတိုင်းပဲနော်သူတို့လှုပ်မှာမဟုတ်ကိုလှုပ်မှာဖြစ်တယ်ကိုစူးစမ်းမှာဖြစ်တယ်ကိုရှောက်မှာဖြစ်တယ်အဲ့တော့ကာယကံရှင်ဟာကိုပဲဖြစ်တဲ့အတွက်မြည်သည့်အောင်မြင်မှုလမ်းပဲဖြစ်ဖြစ်နော်ကိုရွေးချယ်ထားတဲ့လမ်းပဲဖြစ်ဖြစ်ရှောက်တဲ့အခါမှာကောင်းရင်လည်းကိုပဲဆန်ရမယ်မကောင်းရင်လည်းကိုပဲခံရမယ်ကိုတောင်းအောင်ကိုယူပါမယ်ကိုလမ်းအောင်ကိုဖောက်ရမယ်ကိုလမ်းအောင်ကိုရှာရမယ်အဲဒါပြန်ပူစူးစမ်းဖို့တော့လိုတယ်ဘာဖြစ်လို့လဲအားလုံးနဲ့ဆန့်ကျင်ပြီးတော့
เนาะโดยมอตรุตบอมะตู่ดาเนาะตรุขึ้นมะปิ้วซีจินนาเอตรุมะลุ้กซีจินนาโกโกอ่ะลุ้กเดะผิดเดะด้วยอองเมียนอองลุ้กผู้ต้งอ้าตะคู่ดอผิดล่ะดีดีอาเรียะดิเนาะเอตอชုံเนมูดิอะคักแก้ดิจုံเนคามาตรุอ่ะโกปูพี่รอผิดอ้าปูเปပြောသားပဲမလုံနဲ့လို့ပြောတာအခုတော့ဖြစ်ပြီမလားဆိုပြီးတော့အာမပေးတဲ့အပြင်เนาะအာမပေးတဲ့အပြင်တခုခုခက်ခဲသွားရင်မကူညီတဲ့အပြင်အပြစ်ဖို့ဖို့ကစောင့်နေတဲ့သူတွေအများကြီးရှိတယ်ပတ်ဝန်းကျင်မှာတွေးကြည့်ကြည့်เนาะစူးစမ်းရင်သာအားပေးတဲ့သူကနဲတာစူးစမ်းရင်သာအားပေးတဲ့သူကနဲတာရှုံးနေသွားရင်တော့စွန်ကြီးဝိုင်းလောင်းမဲ့သူတွေကအများကြီးပဲဝိုင်းလောင်ကြမဲ့သူတွေကအများကြီးပဲဟုတ်တယ်မလားအဲ့ဒီတော့ကျွန်တော်တို့ကတတိထားပြီးတော့စူးစမ်းရမယ်။နော်ကိုကလည်းသိထားမယ်။ကိုပတ်ဝန်းကျင်မှာကိုကိုကိုအောင်မြင်ဖို့အတွက်လိုလားတဲ့သူတွေနဲ့နော်အဲကိုကြရှုံးမှာကိုစောင့်ကြည့်ပြီးတဲ့ရှိတဲ့သူတွေရှိတတ်တယ်။နော်လက်ခုပ်တီးတဲ့သူနှစ်မျိုးရှိတယ်။ကိုအောင်မြင်ဝမ်းသာပြီးလက်ခုပ်တီးတဲ့သူမျိုးတွေနဲ့ကိုကြရှုံးရင်ဝမ်းသာပြီးတော့လက်ခုပ်တီးတဲ့သူမျိုးတွေရှိတယ်။တွေးကြည့်ကြည့်ပေါ့။ဘလို့လူမျိုးတွေကငါအောင်မြင်မှုကိုလိုလားပြီးလက်ခုပ်တီးမဲ့သူတွေလဲ။ဘလို့လူမျိုးတွေကတော့ငါရဲ့ရှုံးနှိမ့်မှုတွေကိုဝမ်းသာပြီးလက်ခုပ်တီးမဲ့လူတွေလေခွဲပြီးတော့တီးဖို့လိုအပ်တယ်ခွဲပြီးတော့တီးရပြီးပို့စူးစမ်းရမယ်ကိုယ့်ရဲ့ကြရှုံးမှုကိုစောင့်ကြည့်ပြီးလက်ခုပ်တီးဖို့စောင့်နေတဲ့သူတွေလက်ခုပ်တီးခွင့်မပေးနဲ့ဟုတ်တယ်မလားเนาะအဲ့တော့ရှိတာပဲလေเนาะဒါပေမဲ့လူဆိုတာကเนาะနိုင်တဲ့အခါရှိမယ်ရှုံးတဲ့အခါရှိမယ်အောင်မြင်တဲ့အခါရှိမယ်ကြရှုံးတဲ့အခါရှိမယ်ဒီလိုပဲအားပေးတဲ့သူတွေရှိမယ်လောင်တဲ့သူတွေရှိမယ်အဝင်းကျင်မှာကလူမျိုးမျိုးဖြစ်ပါတယ်เนาะအဲ့တော့ဘာပဲဖြစ်ဖြစ်ဘလို့လူမျိုးတွေနေပဲတွေ့တွေ့ဂျုံဂျုံကိုကတော့စိတ်တက်မရင်မရိုင်ပဲနဲ့เนาะခပ်ပြုံးပြုံးပဲပေါ့ဟုတ်တယ်မှားသွားလဲဘာဖြစ်လဲတင်ငန်းစားယူမယ်ပြန်စူးစမ်းမယ်ဘယ်ရာမဆိုကြာရှည်ကြီးမဟုတ်တခဏပဲလဲငါပြန်ထရမယ်အဲ့ဒီစိတ်မျိုးနဲ့စူးစမ်းเนาะဒါကြောင့်လဲအခုလူမျိုးဆွေးနွေးမှုလေးတွေစာဖတ်တာလေးတွေဗီဒီယိုလေးတွေကြည့်တာ live လေးတွေကြည့်တာတွေကကိုယ့်ရဲ့စိတ်ခွန်အားအတွက်เนาะဒါတွေ support လို့ခေါ်တယ် supporting အတွက်အထောက်အကူတတောင်းတနေရာကနေပေါ့เนาะဒါအထောက်အကူလေးတွေပြုမှာဖြစ်ပါတယ်ရပါမယ်เนาะအဲကျေးဇူးတင်ပါတယ်เนาะအဲ့တော့မြည်သူ support ပေးပေးမပေးပေးကိုယ့်ရဲ့စိတ်ဓာတ်ကိုကိုယ်တိုင် support ပေးပါเนาะ support ပေးပါ background ရှိမရှိတဲ့လူငယ်တယောက်ကဘဝအရန်ခက်ခဲပါတယ်ရူစီလိုင်းเนาะဘလို့အတင်းရမှာလဲเนาะအဲ့တော့ background ဆိုတာလဲခုနကသဘောမျိုးပါပဲเนาะကိုယ်ရဲ့နောက်ခံအင်အားမတောင့်တင်းမှုပေါ့เนาะ background မရှိဘူးထောက်ပံ့ support ပေးမဲ့သူတွေမရှိဘူးဒါခါလေအရန်ပင်ပန်းတဲ့အချိန်ဆိုရင်လမ်းပြောက်တဲ့အချိန်တွေကမနှဲဘူးเนาะအဲ့ဒီလိုမျိုးတွေလဲရှိတတ်ပါတယ်เนาะကိုယ်မှာကြောထောက်နောက်ခံ background မရှိတာဖြစ်တဲ့အတွက်အောင်မြင်မှုကိုလိုချင်တဲ့သူဟာ background ရှိတဲ့သူတွေထက်ပူပြီးတော့အားပူဆိုက်ရတယ်ပူလဲခက်ခဲတာပေါ့နော်အဲ့တော့စိတ်ခွန်အားရီမန်းချက်ခွန်အားပူမှုကြီးမားဖို့လိုအပ်တယ်ခက်ခဲတွေရှိမှာပဲဘာကြောင့်လဲဆိုတော့မလွယ်ကူနော်ကို့မှာငွေကြေးရအစအလွယ်ကူရနေတာမဟုတ်ဘူးနော်အကူညီတွေအလွယ်ကူရနေတာမဟုတ်ဘူးကိုလဲရင်ကိုပဲရှိတာနော်ငါဘဝမှာငါပဲရှိတယ်နော်ကိုဘယ်သူမှကိုပေးမဲ့နော်နောက်ခံကနေနော်ဖြည့်စည်းပံ့ပိုးပေးမဲ့သူတွေနဲတယ်ဒါပေမဲ့ကိုကဓာတ်တွေမမြုံကိုဘူးခြေတော့ကိုရက်တီရမှာကိုအားကိုကိုရမှာပဲအဲ့လိုကိုအားကိုကိုကိုခြေတော့ပေါ်ကိုရက်တီသူများနော်သူများလှုပ်ပေးမှဖြစ်လာတာမျိုးမဟုတ်ဘဲနဲ့ကိုလက်ကိုခြေနဲ့ကိုလှုပ်ပြီးတော့အောင်မြင်လာကြပို့ကုံယူပို့ကောင်းတယ်လေဟုတ်တယ်မလားအခြေအနေတွေကတော့မတူဘူးဒါမဲ့စိတ်သက်ကြရစရာတော့မလိုဘူးလေတယောက်နဲ့တယောက်အခြေအနေတွေမတူဘူးတချို့ကတုံညကနေစတယ်တချို့ကအနှုတ်ကနေစတယ်နော်တချို့ကတော့ငားလောက်ကနေစတချို့ကနော်30ရောက်ခံနေလောက်ကစမတူအခြေအနေတစ်ခုမှာဆိုကြပါစို့30ကိုရောက်လာတဲ့လူချင်းတူတူတယောက်က10ကနေစပြီး30ရောက်လာတာနဲ့တယောက်က3ညကစပြီး30ရောက်လာတာနဲ့30ရောက်ပင်မတူဟုတ်တယ်မလားနော်သူလည်း30ရောက်လာတာပဲ30ဆိုတဲ့အခြေအနေရောက်လာတာပဲသူလည်း30ဆိုတဲ့အခြေအနေရောက်လာတာပဲဒါပေမဲ့ तू က10ကနေစတယ်ကိုက3ညကနေစအစေကိုရောက်ဖို့အတွက်အများကြီးစူးစမ်းရတာအထောက်အ။ तू ကတော့ခြေလန်းနှလန်းလောက်ပဲလေ။ရှစ် तू စတာရှစ်ခရက်ရှစ်လောက်ကစ။ကိုးဖြစ်ဖို့30ဖြစ်ဖို့ကအမှန်တမ်းမနည်း။ကိုကတော့ညာစာ။တချို့ဆို minus ကနေစတာ။ဘာမှနော်။ဟိုမရှိတဲ့ဘဝထက်တောင်မှပို့ပြီးတော့စိုးတယ်။အဲ့တော့
အဲ့ဒီလိုမျိုးတွေကြုံနေစိတ်ဓာတ်ကျနေရမလားနော်လူကတော့စိတ်ဓာတ်ကတော့ကျတာပဲလေဘယ်သူမဆိုအခက်ခဲကြုံစိတ်ဓာတ်ကျတာပဲမကြဘူးဆိုတာလက်ကားပြောတာနော်ကျွန်တော်တို့လည်းစိတ်ဓာတ်ကျတဲ့အခါတွေရှိတာပဲဘယ်လိုအခါမျိုးတွေမှာစိတ်ဓာတ်တွေကျလဲခုနလိုမျိုးနော်ခက်ခဲတာတွေအခက်ခဲတွေကြုံတာတွေနော်စိတ်ညစ်စရာတွေကြုံတာတွေ stress တွေများတာတွေမပြေလည်မှုတွေအဆင်မပြေမှုတွေများလာတဲ့အခါမှာအာယော့ချက်ယော့ချက်နာမို့ယော့ယော့လားယော့တော့ဘာဖြစ်လဲအရှုံးပေးလိုက်ရင်ရှုံးပေးလိုက်ရင်ပူဆိုးသွားပြီဟုတ်တယ်အစင်မပြေလို့ဘာမှမလုပ်ဘူးဆိုတဲ့သူတွေရှိတယ်အစင်မပြေလို့ဘာမှမလုပ်ဘူးဆိုတော့ဘာမှမလုပ်ရင်ရောအစင်ပြေလာမှာလားဟုတ်တယ်အစင်မပြေပူလို့ရမှာအစင်မပြေပူလို့ရမှာခက်ခဲရင်ပူကြိုးစားရမှာအခက်ခဲလို့ဘာမှမလုပ်တော့ဘူးဆိုရင်အဲ့ဒါဆိုရင်ဘာမှမလုပ်ပဲထိုင်နေလွယ်မလားလို့ပြန်တွေးရလွယ်မလားမဟုတ်ပါဘူးเนาะအဲ့တော့ကျွန်တော်တို့တွေကเนาะဤသူမဆိုလူပဲဖြစ်ဖြစ်လုပ်ငန်းပဲဖြစ်ဖြစ်နော်နိုင်ငံအခြေအနေပဲဖြစ်ဖြစ်အခက်ခဲအကျက်တဲကြုံရင်ပူကြိုးစားရတယ်လူကလည်းဒီတိုင်းပဲစင်းရဲသွင်းတဲ့နေပူကြိုးစားရတယ်စင်းရဲပါတယ်ဆိုမှဘာမှမလုပ်ရင်ဘယ်တော့မှချမ်းသာမှာမဟုတ်တော့ဟုတ်တယ်အခက်ခဲနေတယ်ဆိုပြီးစိတ်တက်ကြာမှာမဟုတ်ခက်ခဲရင်ပူကြိုးစားအဲ့တော့ပြောချင်တာဒီအခက်ခဲကြုံလေလေစိတ်တက်ပူပြီးတော့ခိုင်မာမှုပူရှိရလေလေဖြစ်တယ်နော်အဲ့ဒါမှကြံ့ကြံ့ခံနိုင်တာဟိုတတရရပြပြွှွှင်းရှင်အစဉ်ပြပြလေးနဲ့ဆိုရင်လူကတိတ်မကြိုးစားခြင်းဘူးဟုတ်တယ်အစဉ်ပြနေမကြိုးစားခြင်းဘူးတချို့တွေကလေအစဉ်ပြနေပြီဆိုရင်အဲတာရနဲ့ comfort ပေါ့နော်တတရရလေးဖြစ်အစဉ်မပြတော့မှနော်ငါမလုံရင်မဖြစ်တော့ဘူးငါမလုံရင်ငတ်မှာငါမလုံရင်ဘဝပြက်မှာငါမှမကြိုးစားရင်ငါဘဝသွားပြီနော်အဲ့ဒီတော့ပူလို့ရပူကြိုးစားရဒါကြောင့်တခါတလေမှာအခက်ခဲနေဆိုတာကိုယ့်အတွက်တွန်းအားတယ်အခက်ခဲတွေကကိုယ့်ရဲ့တွန်းအားတယ်ရှုံးနေမှုတွေကကိုယ့်အတွက်တွန်းအားတယ်ရမယ်နော်အဲ့လိုမျိုးကျွန်တော်တို့ကတိထားရမယ်မိမိကိုမိမိအမြဲတမ်းဒါစိတ်ခွန်အားအမြဲတမ်းပေးနေရမယ်အဲ့တော့ဒါလေးတွေလည်းကျွန်တော်ရဲ့ page လေးတွေမှာနော်စာလေးတွေရေးပြပါတယ်ကြုံရင်ကြုံသလိုတော့အခုလို video လေးတွေ live လေးတွေမျှဝေပေးပြတာပေါ့နော်ညဝေပေးပြတာပေါ့အဲပြီးရင် comment လေးတွေတော့ဖတ်ပေးမယ်เนาะကျွန်တော်စကားပြောနေတဲ့အချိန်မှာဆိုရင် comment လေးတွေမဖတ်ဖြစ်ဘူးเนาะမဖတ်ဖြစ်ဘူးအဲ့တော့ဒီလိုမျိုးလေးတွေမေးတော့ဘာဖြစ်လဲဆိုတော့ကျွန်တော်လည်းဖြေလို့ရတဲ့ပြင်တခြားသူတွေလည်းသိရတာပေါ့เนาะတခြားသူတွေသိရအဲ့ဒီတော့ကျွန်တော်ပြီးခဲ့တဲ့ရက်ကလေးကရေးထားတဲ့အရာလေးခုနကပြောတဲ့အရာနဲ့ပတ်သက်လို့เนาะအစင်မပြေမှုတွေကတွန်းအားတွေဖြစ်လာတယ်ရှုံးနေမှုတွေကတွန်းအားတွေဖြစ်လာတယ်ဒါနဲ့ပတ်သက်ပြီးတော့ပြောထားတာလေးရှိတချို့သောမှားယွင်းမှုတွေကနော်မှန်ကန်လာစေဖို့အတွက်သင်ငန်းစာတွေဖြစ်ပါတယ်တချို့သောမှားယွင်းမှုတွေရှိဒါပေမဲ့အမှားတိုင်းဟာနော်ဟိုစိုးရွားတာမဟုတ်တချို့အမှားတွေကကျွန်တော်တို့မှန်ကန်လာစေမှားယွင်းသောအရာတွေဟာမှန်ကန်သောလမ်းကြောင်းပေါ်တင်ပေးတာတွေရှိလူတွေကတော့မှားတာမကောင်းဘူးလို့ပြောမှာပဲလေမှန်လဲမှန်တာပဲမှားတာနဲ့မှန်တာဆိုရင်လူတွေကမှန်တာပဲဆိုင်တာမှားတာကိုမကြိုက်ဘူးမှားတာမကောင်းဘူးလေဟုတ်တယ်ဒါပေမဲ့အဲ့လိုမှန်လာဖို့အတွက်တခါလေးမှာမှားတာလေးရှိတယ်နော်မှားတာအမှားလေးတွေကနေမှန်ကန်လာစေတာအမှားလေးတွေအလွဲလေးတွေကနေတဖြည်းဖြည်းတည့်လာနော်ဒါကိုလှုပ်ကြည့်တယ်မှားတယ်မှားတော့နောက်တစ်မျိုးလှုပ်ကြည့်တယ်မှားတယ်မှားတော့နောက်တစ်မျိုးလှုပ်ကြည့်တယ်တဖြည်းဖြည်းနဲ့ဘာဖြစ်လာလဲအမှန်နဲ့နီးစပ်လာဒါကြောင့်အချို့သောအမှားတွေဟာမှန်ကန်မှုစီကိုဥတီသွားစေတယ်လမ်းတည့်သွားစေတယ်နော်အဲဘယ်သူမှဆိုတော့မမားခြင်းမပါဘူးနော်မမားခြင်းမူဒါပေမဲ့လည်းအမှားနဲ့กินတဲ့သူဆိုတာမရှိပါဘူးရှာကြည့်ကြည့်ပါနော်အခုဒီထဲမှာကောအမှားกินတဲ့သူတွေပါလားတွေးကြည့်ကြည့်ဟာကျွန်တော်ကတော့အခုအသက်ဘလောက်တောင်ရောက်လာပြီးအခုချိန်ထိမွေးကလေးကတစ်စက်မှမမားသေးဘူးဆိုတဲ့သူမရှိဘူးနော်ဒါကြောင့်လည်းလူတိုင်းအမှားနဲ့မကင်းမှုဆိုတဲ့စကားလေးရှိပါတယ်အဲတိုးတော့လည်းအမှားကိုပဲဖတ်တွေ့ထားမှာမဟုတ်ဘူးအမှန်စီကိုဥတီရမယ်နော်ဒါကြောင့်တချို့သောမှားယွင်းမှုတွေဟာမှန်ကန်လာစေဖို့အတွက်သင်ငန်းစာတွေဖြစ်ပါတယ်လို့ရေးထားတယ်နော်နောက်တစ်ခုကတချို့သောခက်ခဲမှုတွေဟာလွယ်ကူလာစေဖို့အတွက်အကြံဉာဏ်တွေဖြစ်ပါတယ်တချို့သောခက်ခဲမှုတွေဟာလွယ်ကူလာစေဖို့အတွက်အဲ့တော့ကျွန်တော်တို့အခက်ခဲတွေကြုံတယ်ဒါခတ်တယ်လွယ်အောင်ဘယ်လိုလုပ်မလဲလို့တွေးတဲ့အခါမှာအကြံဉာဏ်တွေထွက်လာတယ်အကြံဉာဏ်တွေထွက်လာတယ်နော်ဟိုခက်ခဲတဲ့အရာတွေလွယ်ကူလာအောင်ချောမွေ့လာအောင်အကြံဉာဏ်တွေတီထွင်ဖန်တီးမှုတွေစမ်းသပ်မှုတွေစဉ်းစားမှုတွေဒါတွေစဉ်းစားရတယ်တွေးရတယ်
เนาะอะတော့အကြံဉာဏ်တွေဖြစ်လာစီတယ်တချို့သောနာကျင်မှုတွေဟာလွတ်မြောက်စေဖို့အတွက်တွန်းအားတွေဖြစ်တယ်ကျွန်တော်တို့ဘဝမှာနာကျင်မှုတွေရှိတယ်ခန္ဓာကိုယ်နာကျင်မှုတွေရှိသလိုစိတ်နာကျင်မှုတွေနာကြီးမှုတွေရှိကြတာပဲလေเนาะစိတ်မှာနာကြီးတယ်နာကျင်တယ်စိတ်နာကျင်မှုတွေနာဘူးတယ်မလားစိတ်နာကိုယ်နာတာနဲ့စိတ်နာတာနဲ့ဘယ်ဟာပိုပြီးတော့เนาะနာလဲဟုတ်တယ်ခန္ဓာကိုယ်နာဘူးတယ်လေစိတ်လည်းနာဘူးလားအဲ့မဲ့စိတ်ဆိုတာကကျွန်တော်တို့ခန္ဓာကိုယ်လို့ထိတွေ့ကင်တွေ့လို့မရတဲ့အရာနာတယ်ဆိုတာဘာစိတ်ဆိုတာမြင်မှမမြင်ရနော်ကင်တွေ့ထိတွေ့လို့မရဆိုတော့စိတ်နာတယ်ဆိုတာဘာကိုပြောတာလဲဟုတ်တယ်နော်အဲ့တော့မြည်သည့်နာကျင်မှုမျိုးပါမဆိုနော်စိတ်ထဲမှာနာကျင်တာဒုက္ခစိတ်ထဲမှာဆင်းရဲဒုက္ခတွေဖြစ်တာတွေပူပန်သောကတွေဖြစ်တာတွေနာကျင်ရတာတွေရှိပါတယ်ဒါတွေဟာတွန်းအားတွေဖြစ်ပါတယ်နော်ဒီကနေလွတ်မြောက်စေဖို့အတွက် no pain no gain ဆိုတဲ့စကားလေးလိုမျိုးပေါ့နော်အဲ့တော့ pain ကတော့ရှိမှာပဲနော်နာကျင်မှုတွေခန္ဓာကိုယ်နာကျင်မှုတွေစိတ်နာကျင်မှုတွေရှိတယ်သို့တော်ဒါတွေဟာလွတ်မြောက်စေဖို့အတွက်တွန်းအားတွေဒီစိတ်နာမှုတွေခက်ခဲမှုတွေကြက်တဲမှုတွေကနေဘယ်သူမှအကြိုက်မနေခြင်းဘူးအဲ့တော့ဒီကနေငါလွတ်မြောက်ရမယ်နော်အဲ့တော့စိတ်နာလေးလေးလွတ်မြောက်ဖို့ကြိုးစားရလေးလေးပဲဟုတ်လားစိတ်နာတယ်ဆိုပြီးတော့မလွတ်မြောက်ဖို့မကြိုးစားပဲငြိမ်ခံခေါင်းငုံခံနေရင်တော့အဆင်မပြေဘူးတသက်လုံးစိတ်နာနေရမှာနော်လူရောစိတ်ကောနာကျင်နေရမှာအဲ့တော့ပို့ပြီးတော့လွတ်မြောက်ဖို့ကြိုးစားရတယ်ဘယ်အရာမဆိုနော်ဥပမာဆင်းရဲမှုကိုနာကြီးရယ်နော်ဆင်းရဲတဲ့ဒဏ်ကြောင့်နော်လူကိုယ့်ရဲ့ဘဝမှာနော်စိတ်နာမှုတွေဖြစ်ခဲ့ရတယ်နော်မိသားစုတွေနာကျင်ခဲ့ရတယ်အဲ့တော့ဘာဖြစ်လဲဒီဆင်းရဲခြင်းကနေလွတ်အောင်စူးစားမယ်ဆိုတော့တွန်းအားတွေပူရတယ်တွန်းအားတွေပူရတယ်ဒီသဘောမျိုးအဲ့ဒီလိုပဲတချို့သောရှုံးနိမ့်မှုတွေဟာအောင်မြင်မှုတွေအတွက်လှေကတိတွေဖြစ်ပါတယ်နော်တချို့သောရှုံးနိမ့်မှုတွေကအောင်မြင်မှုတွေအတွက်လှေကတိတွေဖြစ်ပါတယ်ဆိုတော့ဒါကြောင့်နော်မှန်ကန်လာစေဖို့တွေလွယ်ကူလာစေဖို့တွေအောင်မြင်လာစေဖို့တွေအတွက်နော်ပြောရရင်တော့ကောင်းလာစေဖို့အတွက်တချို့သောမကောင်းတဲ့အရာတွေကြုံရတယ်နော်ကျိုးတော့မကောင်းတဲ့အရာတွေကြုံရပါတယ်။စိတ်ဆိုတာကင်တွယ်ထိတွေ့လို့မရပါဘူး။မေ့ပျောက်ဖို့အတွက်တော့တော်တော်လေးကြိုးစားရတယ်နော်။ဒါစိတ်နာကျင်မှုတွေရှိပါတယ်။စိတ်နာကျင်မှုတွေ။ဒါကြောင့်ကျွန်တော်တို့ကစိတ်ကောကိုရောနော်။ဈာမာဖို့ချမ်းသာဖို့ကာယဒုက္ခစိတ်တဒုက္ခဆိုတာ။ကျိုးကကာယဒုက္ခတော့ရှိတယ်။ဒါပေမဲ့စိတ်တဒုက္ခမရှိဘူး။စိတ်မှာဒုက္ခတွေဖြစ်တယ်ပေါ့နော်။အဲ့တော့ကျွန်တော်တို့ကမလိုချင်ပါဘူးเนาะကိုယ်ဆင်းရဲခြင်းမလိုချင်ကြဘူးစိတ်ဆင်းရဲခြင်းမလိုချင်ကြဘူးအဲ့တော့အားလုံးဟာကိုယ့်ရဲ့ချမ်းသာခြင်းစိတ်ရဲ့ချမ်းသာခြင်းဖြစ်အောင်နေထိုင်ရတာလူတိုင်းဘဝမှာစူးစမ်းကြတာပဲเนาะအဲ့ဒါကြောင့်လဲကျွန်တော်တို့တွေတစ်ဖက်သားအများကိုเนาะစုမုံကောင်းတောင်းပေးတဲ့မေတ္တာတွေပို့တဲ့အခါမှာကိုယ်ကျမ်းမာပါစေချမ်းသာပါစေစိတ်ချမ်းသာပါစေလို့စုမုံကောင်းတောင်းပေးတာဒါကြောင့်ဘဝမှာအရေးကြီးဆုံးကဒါပဲကိုယ်ကျမ်းမာဖို့လိုတယ်ဒါမှအသက်ရှိရှိလူလောကမှာကြာကြာရှိရှိကျန်းကျန်းမာမာနဲ့နေနိုင်မယ်စိတ်ချမ်းသာဖို့ကလည်းလိုအပ်ပါတယ်เนาะအဲ့တော့သို့တော်လေစိတ်ဆင်းရဲမှုတွေကြုံလာရင်လွတ်မြောက်ဖို့ကြိုးစားစိတ်ဆင်းရဲမှုတန်အောင်ခံနိုင်အောင်လည်းကြိုးစားမခံနိုင်ရင်လဲပြိုတာပဲလဲတယ်ပြိုတယ်เนาะပြိုလဲတယ်ဘယ်လိုပဲပြောပြိုရင်လည်းလဲသွားတာပဲเนาะစိတ်တက်ကြီးပြိုရင်လည်းလူကလဲသွားလဲရင်လည်းပြိုတယ်ဒီစကားမျိုးတွေရှိရမယ်เนาะအဲ့တော့စူးစမ်းကြပါเนาะတိုးတက်မှုတွေဖြစ်အောင်စိတ်နာကျင်မှုတွေကနေဝေးအောင်စိတ်တက်ခိုင်ခိုင်မာမာနဲ့ဆောင်ရွက်ဖို့လိုအပ်ပါတယ်เนาะဟုတ်ပြီအဲ့တော့ comment လေးတွေလည်းဆက်ပြီးတော့ကြည့်ရအောင်ပါเนาะအတန်းကြားရတယ်เนาะ line ကြားတယ်တဲ့အဲ့ဒီဘက်မှာဟုတ်ပြီဗီဒီယိုတွေကြည့်ပြီးတော့တဲ့ line နာကျင့်သုံးတဲ့နောက်မှာရင့်ကျက်လာခဲ့ပါတယ်အရာရာကိုသီးခံနိုင်ခဲ့ပါတယ်ကျေးဇူးတင်ပါတယ်အစမ်းမင်းเนาะစိတ်နာဘူးတယ်ရမ်းလည်းနာကျင်ဘူးတယ်ဘာဖြစ်ဖြစ်အဲ့ဒီအရာတွေကိုကျေးဇူးတင်ပါတယ်ဟုတ်ပြီเนาะအဲ့တော့အဲ့ဒီအရာတွေကိုကျေးဇူးတင်ပါစာအုပ်တွေဖတ်တာဝါသနာပါတယ်ချားအရာမှာမိမိဘာဝါသနာပါလဲဆိုတော့ရှာမတွေ့ဘူးဖြစ်နေတယ်တိုးတက်ရတိုးတက်ကြအောင်လမ်းစားပြောင်းနေတယ်လို့ဖြစ်နေပါတယ်เนาะအဲ့တော့ကိုယ့်ရဲ့ဝါသနာကိုရှာဖွေခြင်းကိုယ့်ရဲ့အလုပ်ကိုရှာဖွေခြင်းစိတ်ဝင်စားမှုကိုရှာဖွေခြင်းပေါ့เนาะမိမိရတိုးတက်ရတိုးတက်ကြအောင်ကိုဘယ်အပိုင်းမှာစိတ်ပါဝင်စားပြီးတော့အလုပ်လုပ်ချင်စိတ်ရှိတယ်လေပေါ့နော်အဲ့တော့အစာဖတ်တာကတော့ဖတ်တာပဲ
เนาะတချို့ကြီးလဲစာဖတ်တာဝါသနာပါတယ် game ဆော့တာဝါသနာပါတယ်တချင်းဆိုတာဝါသနာပါတယ်ဒါကတော့ကိုယ့်ရဲ့စိတ်ဖြောပြေမှုเนาะစိတ်အပန်းဖြေမှုဘူတုဒရရရချောင်းဝါသနာတွေဖြစ်တယ်လို့အလုတ်ဖြစ်စေမဲ့ဝါသနာတွေလဲစဉ်းစားပါเนาะအပန်းဖြေစရာဝါသနာတွေလဲရှိမယ်ဝါသနာအမျိုးမျိုးရှိတာကိုเนาะမတချင်းဆိုတာဝါသနာပါတယ်နော်အပြောအနေနဲ့တချင်းဆိုတာဝါသနာပါဆိုတချင်းဆိုမှုဆိုတော့ professional အနေနဲ့ဝါသနာပါတယ်ဆိုရင်ဆိုတော့ဖြစ်အောင်သူဆက်ပြီးတော့စူးစမ်းလို့ရတယ်ဒီသဘောမျိုးပေါ့အဲ့တော့စာဖတ်တာဝါသနာပါတယ်ကျွန်တော်လည်းစာဖတ်တာဝါသနာပါဒီတော့စာလည်းရေးခြင်းနဲ့ဒီစာပေနဲ့စာအုပ်တွေကိုချက်တယ်ဆိုတော့ပါစာအုပ်ဆိုင်ဖွင့်မလားစာအုပ်တွေရေးသားပြီးတော့စာရေးဆရာလုံမလားသို့မဟုတ်လည်းစာအုပ်တိုက်တွေဖွင့်မလားနော်စာပေဖြန့်ချီရေးတွေဆောင်ရွက်မလားကိုကစာအုပ်စိတ်ဝင်စားစာနဲ့ပတ်သက်ပြီးနှီးနွယ်ပြီးတော့အလုပ်ဖြစ်မဲ့အရာတွေဘာတွေရှိသလဲဒီလိုဖြန့်ချက်ပြီးတော့စဉ်းစားတချို့လဲဂိမ်းဆိုရတာဝါသနာပါပြီးတော့ဒီဂိမ်းကိုစီးပွားဖြစ်အောင်အောင်မြင်တိုးတက်အောင်မိမိရဲ့ branding ပိုကောင်းလာအောင် gaming channel တွေထောင်မလား YouTube channel တွေလုပ်မလား live stream တွေနော်လွှင့်မလားဒီလိုမျိုးနီးနဲ့သူ့ရဲ့စိတ်ဝင်စားရာကိုထူးချွန်အောင်မြင်အောင်လုပ်သွားတာလည်းအများကြီးပဲရှိတာပဲနော်အဲ့တော့မိမိဝါသနာပါစိတ်ဝင်စားတာကနေအလုပ်ဖြစ်အောင်ဘယ်လိုလုပ်မလဲဒါလည်းတွေးတာနော်အလုပ်ဖြစ်ဖို့လိုအပ်ပါမင်းကိုမမြင်လာလားတဲ့အဲ့ဒါကြတော့မြင်တယ်เนาะမေစစ်သွေးဟုတ်ကဲ့เนาะအဲ့တော့ပါဠိမှန်ထားတာလည်းတစ်ချက်လောက်ပြန်ပြီးတော့မှန်ပြီပါเนาะကျွန်တော်ကစကားပြောနေမင်းကိုမဖတ်ဖြစ်တော့ဘာဖြစ်လို့လဲဆိုတော့မျက်လုံးကစာဖတ်ပြီးတော့ပါးစပ်ကစကားပြောနေအာယုံကအဲ့ဒီလိုလုပ်လို့မရအောင်စာဖတ်ရင်ကျွန်တော်စကားပြောတာရက်တော့เนาะစကားပြောနေကျွန်တော်စာဖတ်တာရက်တော့စကားကလည်းပြောစာကလည်းဖတ်ဆိုတော့မလွယ်ဘူးဟုတ်တယ်မှာဘာဖြစ်လို့လဲဆိုတော့ကျွန်တော်အုံနောက်ကလည်းစဉ်းစားရတယ်စဉ်းစားပြီးတော့ပြောရင်းနဲ့comment မှာ like ပြီးတော့ဖတ်ရတာဖြစ်ပါတယ်เนาะဒါကြောင့်တချို့သော comment တွေကြော်သွားနိုင်ပါတယ်เนาะသို့တော်လည်းမျက်စိရတော့အလင်းမြောင်တော့ like ပြီးတော့ကြည့်နေပါတယ်အပြင်ဟောပြောပွဲတွေမှာဆိုလို့ရှိရင်တော့လူတွေရဲ့မျက်နာတွေမျက်လုံးတွေလူတွေကိုကြည့်ပြီးတော့ပြောရတာကိုအခုကျတော့ comment တွေကိုကြည့်ပြီးပြောရတာเนาะနောက် profile လေးတွေကိုကြည့်ပြီးတော့ပြောရတာเนาะအဲ့ဒါကြောင့်ပါအဲ့တော့တချို့ comment တွေကျတော့မတက်လာတာတွေလည်းရှိတယ်เนาะကြော်ဖတ်တာတော့မဟုတ်ပါဘူးတွေ့ရင်တော့ပြောပြပေးပါမယ်အော်ဒီမှာလဲเนาะအတွေးလွန်တာကိုဘယ်လိုထိန်းချုပ်ရမလဲမိုးလင်းရမိုးချုပ်တဲ့ဘာမှမသိရောက်တက်ရရရှောက်တွေးနေမိတာတတိထားနေလို့လည်းမရဘူးတဲ့ကဲဘယ်လိုလုပ်ရမလဲတဲ့ကတော့ comment တွေမှာမန့်ကြည့်ပါအောင်เนาะဒီထဲမှာအတွေးလွန်တဲ့သူတွေပါလာဇေယျထွန်းမှန်ထားတာလေเนาะလူတစ်ယောက်ကသေစင်းတိုင်းနဲ့အထီကိုလှုပ်ကြံခံရပါမကြသေးပါဘူးเนาะတုံ့ပြန်တင်ပါအဓိကတတိထားနေတင်ပါတယ်เนาะဝဝရရှောင်တင်ပါတယ်ကာကွယ်တင်ပါတယ်နော်ဆင်ကျင်သင့်ပါတယ်ဘယ်လိုမျိုးတွေဖြစ်လာနိုင်သလဲဆိုတော့အကျိုးဆက်တွေကိုလည်းစဉ်းစားပြီးတော့မိမိကိုမိမိနော်အသက်ကိုညံဆောင်ဆိုတဲ့အတိုင်းပဲကာကွယ်သင့်ပါတယ်အဲကွန်မန့်ကမိတ်ဆွေတွေပြောနေပြီနော်အဲတရားထိုင်ပါတဲ့နော်အတွေးတွေများတယ်နော်အဲ့တော့ပြောပြအောင်မယ်နော်အတွေးတွေများတယ်ဆိုတော့တရားထိုင်ပါဆိုတော့အဲပုံမှန်အဖြစ်ကပုံမှန်အတိုင်းပဲတွေးပြတယ်ခုနကလိုအတွေးတွေမလွန်ပုံမှန်တွေးပဲဒါပေမဲ့တရားထိုင်တော့မှပိုတွေးပြတယ်တကားလေအဲ့လိုမျိုးတွေရှိတယ်เนาะပုံမှန်ချင်းဆိုမတွေးဘူးတည်တာမတွေးဘဲနဲ့ကျွန်တော်တရားထိုင်ပြီဆိုရင်တွေးပြီတရားထိုင်တော့မှစိတ်ကလေးကငြိမ်ငြိမ်တော့မှတွေးလို့ကောင်းတယ်เนาะတွေးလို့ကောင်းအပြင်ကသူကြည့်နေတော့အော်သူတရားတွေထိုင်နေတယ်ဗောတရားတွေရနေတယ်ဗောဘယ်ဟုတ်မလဲသူကငုတ်တုတ်ယူတိုင်ပြီးတွေးနေတယ်အဲ့ဒါကြောင့်အဲ့တော့ရှစ်တက်တယ်เนาะဒါရှစ်တက်တယ်အတွေးဆိုတာအဲ့လိုပဲအဲခုနကလိုတတိတော့ထားပါလေမရဘူးတတိနဲ့ပဲထိန်းချုပ်ရတာပဲလေအတွေးဆိုတာကိုတွေးတာကိုတွေးနေမှသိလိုက်တိနိုင်အတွေ့ရရက်သွားပြန်အောင်နော်ဒါမှမဟုတ်ပြီးရင်တတိလွတ်သွားရင်ပြန်တွေးပြန်အောင်ဆိုတော့ခုနတရားထိုင်ရသားနဲ့ဘာလို့တွေးနေရလဲဆိုတတိလွတ်နေလို့သူကစိတ်ကိုလွတ်ထားရင်ရောက်တဲ့ရာရာရောက်တာရောက်တဲ့ရာရာဆိုတာမဖန်းသားလို့နော်ကျွန်တော်တို့ဒီတိုးတွေနွားတွေစိတ်တွေနော်အဲကြက်ကလေးတွေကိုဒီတိုင်းလွတ်ထားတဲ့လိုပဲနော်စိတ်ကိုလွတ်စိတ်ဆိုတာစားလိမ်တဲ့စိတ်ပေါ့နော်စားလိမ်တဲ့စိတ်ကိုလွတ်ထားရင်လဲရှောက်သွားနေမှာရောက်တဲ့ရာရာရှောက်သွားမှာအဲသူ့ကိုဘာလုပ်ရလဲရှောက်မသွားစေချင်ကိုကလိုက်ပြီးတော့ထိန်းချောင်းอ่ะထင်းရတဲ့ចောင်းရတဲ့ជိုးနဲ့ឈីထားရတယ်เนาะဒီเนาะសိတ်ចောင်းနဲ့ទូចောင်းနဲ့នွားចောင်းနဲ့ဆိုတာဒီတိုင်းမလွတ်ចានနဲ့လွတ်ထားလို့မရအောင်เนาะဒီတလိษံလေးတွေလိုပဲเนาะတလိษံလေးပဲសိတ်ကလည်းတောင်မှာសိတ်ကိုလည်းเนาะសិនសိတ်សិនយ៉ាងនេះเนาะសိတ်ရဲ့အတွေးခေါ်တွေဟာเนาะဟိုတတိနဲ့សုံးမထိန်းချုပ်ထားတာမျိုးမဟုတ်ရင်သူကခုနကទូលីတွေសိတ်ကလေးတွေတလိษံလေးတွေလိုပဲเนาะយောက်တက်យ៉ាយ៉ាឆောက်သွားအတွေးရောက်သွားเนาะအတွေးလည်းយောက်သွားနော်ဟိုနေရာရောက်သွားလိုက်ဒီနေရာရောက်သွားလိုက်ပျော်စရာတွေးလိုက်စိတ်ညစ်စရာတွေးလိုက်အတွေးပေါင်းများစွာအဲ့တော့ကိုကဘာဖြစ်လဲဆိုတော့ကိုတွေးတာခုနကတတိထားမိတယ်နော်တတိထားမိပြီးတော့ဒီအတွေးတွေကိုမလွန်မလွန်နေအောင်ပေါ့မလွန်နေအောင်ပေါ့နော်
တရားထိုင်နေဆိုတာလည်းအဓိကအဲအတွေ့အကြုံမရှိသေးခင်မှာအဲ့ဒီလိုမျိုးရှောက်တွေးเนาะရှောက်အတွေးလွန်တာပေါ့เนาะအတွေးလွန်လဲပြန့်လွန့်တယ်ပေါ့เนาะအဲပြန့်လွန့်ပြန့်လွန့်မှုတွေเนาะဟုတ်ဥဒ္ဒစာပြန့်လွန့်တယ်လို့ခေါ်တယ်เนาะဌိနမိတ်တာကြတော့ငိုင်မြည်တယ်လို့ခေါ်တယ်ဒါတွေကတရားထိုင်တဲ့အခါမှာအနောက်အရှက်လေးเนาะကြားလဲကြားဘူးကြားလိမ့်မယ်အဲစိတ်ပြန့်လွန့်နေတယ်ဆိုရင်ခုနလိုတရားထိုင်လို့မရအောင်တတိကတ်လို့မရအောင်အပြင်ကိုလွန့်နေတော့စိတ်ကိုအရန်ကြီးစူးစီးပြီးတော့เนาะထိန်းလုံးအကြီးရော်လဲငိုက်သွားเนาะတနေရာထဲမှာထိုင်ငိုက်သွားအဲတချို့တွေကစာဖတ်ရင်အိပ်ပျော်သွားရဲ့ဆိုတော့အဲ့လိုစာဖတ်တယ်စာဖတ်ရင်းနဲ့ပါမျက်စိကစင်းလာအိပ်ပျော်သွား TV ကြည့်လိုက်အတိုင်းပဲ TV ကြည့်အာယုံတစ်ခုလဲထိုင်နေအိပ်ပျော်သွားเนาะအဲ့တော့တမာတိလွန်ရင်ငိုက်ကြီးတယ်ဆိုတဲ့အတိုင်းပဲစိတ်ကိုတခါတနေရာထဲမှာစူးစားအိပ်ပါလွန်သွားရင်အိငိုက်မလုံမဲနဲ့လွတ်ထားပြန်တော့လေရှောက်တွေးပြီးတော့မအိပ်ချင်တော့မျက်စိရချအောင်တခါလေမှညဘက်တွေဆိုရင်တနာရီနှစ်နာရီသုံးနာရီအိပ်မပြောအိပ်မပြောရှောက်တွေးမနဲ့သုံးနာရီထိုးပြီးသူတွေးရတွေးလို့မပြီးသေးဘူးเนาะဟိုကဘယ်လိုဖြစ်လို့လဲဒီကဘယ်လိုဖြစ်လို့လဲရှောက်တွေးဆိုတော့အတွေးတွေများရင်မအိပ်ချင်တော့မျက်စိရချအောင်တယ်အဲအိပ်နှစ်ခုရဲ့ကြားမှာပေါ့เนาะခုနလွန်တာမကောင်းဘူးအလဲလက်ပဲကောင်းဟုတ်တယ်မလားအဲ့တော့မလွန်အောင်တော့ကြိုးလေးနဲ့ထိုင်ရင်ကြိုးကတော့တတိဆိုလဲကြိုးပေါ့เนาะတတိတော့ထားပါနော်တတိဆိုရဲကျိုးလေးနဲ့ပဲထိမ့်ပါရမယ်နော်အလုတ်ထဲမှာစိတ်မဝင်စားတော့ရင်အလုတ်ကိုပြန်ကြည့်ပြီးပတ်စံနေပတ်စံနေဆိုပြီးတွေးပြီးတော့အလုတ်ကိုအာယုံဆိုင်လိုက်တယ်နော်မေစစ်သွေးဟုတ်ကဲ့ပါအခုတော့မတ်မြင်ပြီနော်အမ်ကိုဝင်းနိုင်ဟုတ်ပါတယ်နိဝရဏတရားတွေပါနော်ဒါတရားအထုံးမှုရဲ့နှောက်ရတတ်တဲ့အရာတွေဖြစ်ပါတယ်နော်ဥနုရဲ့မေတ္တာဗလတိကာစာအုပ်ဖတ်ပြီးကျွန်တော်လိုက်လုံးမိတယ်မစိုးဘူးနော်မိတ်ဆွေအပေါင်းအသင်းတွေနဲ့အတော်အလုပ်ဖြစ်တယ်နီလန်းနေရှင်မြောက်ဝေပါကောင်းပါတယ်နော်တိုးဝေလိုင်းဟုတ်ကဲ့ဒါစာအုပ်ကိုအသုံးချတာပဲဖတ်ရုံနဲ့မဟုတ်ဘူးဖတ်တဲ့အတိုင်းအောင်လိုက်ပြီးအသုံးချရင်ထိရောက်မှုတွေတော့ရှိမှာပဲအလုပ်ဖြစ်တယ်ဆိုတော့လှုပ်ကြည့်မှသိတာဖတ်ကြည့်ရုံနဲ့မသိဘူးဖတ်ကြည့်ရင်ဖတ်တာပဲသိမှာဒါကြောင့်စာအုပ်ကိုဖတ်ရုံမဟုတ်ပဲနဲ့အသုံးချဖို့လိုတယ်လိုက်လှုပ်ကြည့်ဖို့လိုတယ်အော်ဒီနီးလေးတွေမစိုးဘူးငါရဲ့အလုပ်ခွင်ထဲမှာအသုံးချကြည့်မယ်လူမှုပတ်ဝန်းကျင်ထဲမှာအသုံးချကြည့်မယ်စီးပွားရေးလုပ်ငန်းတွေမှာအသုံးချကြည့်မယ်ဒါမှစာဖတ်ရကြုံနဲ့မှာเนาะစာဖတ်ရကြုံနဲ့မှာအကျိုးကျေးဇူးတွေရကောင်းပါတယ်เนาะဆောင်ရွက်ပါဘေးစကားတွေကြောင့်စိတ်ပင်ပန်းရတယ်အဲ့လိုမဖြစ်အောင်ဘလို့စိတ်ထင်းရမလဲဖွေးအစီညာเนาะဘေးစကားတွေကြောင့်ဘေးရောက်တာเนาะစိတ်တွေညစ်ရတယ်စိတ်ပင်ပန်းရတယ်ဘေးစကားဆိုအများကြီးပဲလေဘေးစကားထဲမှာစိတ်ပျော်ရွှင်စေတဲ့စကားတွေလည်းရှိမှာပဲစိတ်ညစ်ညူးစေတဲ့စကားတွေလည်းရှိမှာပဲဒါဟာအာယုံတွေပဲကိုယ့်စီကိုမျိုးစုံရောက်လာနော်ကိုကိုချီးမွမ်းတာလည်းရှိမယ်ကိုကိုကဲ့ရတာလည်းရှိမယ်ဟုတ်တယ်မကိုကိုအားပေးတာလည်းရှိမယ်ကိုကိုဆဲဆိုတာလည်းရှိမယ်ဒါမဲ့ခုနလိုကိုအတွက်မကောင်းမှန်းသိတယ်ကိုအတွက်အကျိုးနော်မရှိဘူးလှစ်လူရှုတင်တဲ့အရာတွေဆိုရင်ခေါင်းနဲ့မထန်နဲ့နားထဲတော့ဝင်ပါပဲသို့သော်ခေါင်းနဲ့မထန်နားထဲမဝင်အောင်တော့လုပ်လို့မရဘူးဘာဖြစ်လို့လဲအတန်ဆိုရင်ကြားနေရမှာပဲသူတို့ပြောရင်ကြားနေရမှာအဲ့တော့ခေါင်းနဲ့မထန်နဲ့နော်ခံတတ်တယ်ပေါ့နားမကြောက်အောင်နေတယ်မကြောက်နေရသားနဲ့ကြားသွားခဲ့ရင်လည်းခေါင်းနဲ့မထက်နဲ့ဟုတ်တယ်မလားခေါင်းထဲကထုတ်ပြတယ်ဟာဒီမှာခေါင်းထဲကနေထုတ်လို့မရအောင်ငါ့ကိုဒီလိုပြောတာဆိုတော့ तू ကနားနေခံတက်နားမှတဆင့်ခေါင်းထဲကို तू ရောက်လာပြီလေနည်းကျူးကျော်လာပြီဒီစကားတွေကနော်ခေါင်းထဲရောက်လာပြီခေါင်းထဲရောက်လာရင်လည်းရအောင်ဖြောင်းရင်ထဲမထက်နဲ့အဲနော်ခေါင်းထဲကနေထပ်ပြီးကျူးကျော်လာလို့ရင်ထဲထည့်သွားရင်ရင်ထဲကနေမရရအောင်ထုတ်ရမှာထုတ်ရခက်တယ်ဆိုတော့အတွင်းထဲထိဝင်လာဆိုတော့အပြင်ရစကားဘေးစကားတွေကနေနားဝင်တယ်နားရရနေခေါင်းထဲဝင်တယ်ခေါင်းထဲကနေစိတ်ထဲဝင်တယ်ရင်ထဲကိုဝင်တယ်ကောင်းလားဆိုတော့မကောင်းရင်ထုတ်ပြရမှာဟုတ်တယ်အမိုက်လိုပဲလေဒါအမိုက်တွေကိုယ်ထဲကိုဝင်လာတာပဲကိုယ်ထဲကိုအမိုက်တွေဝင်လာတာသဘောပေါက်မယ်နော်တောင်းတောင်းထဲကိုအမိုက်တွေထည့်ပါများရင်အမိုက်တောင်းလို့သတ်မှတ်တာပဲအဲ့လိုပဲလူခန္ဓာကိုယ်ထဲကိုခုနလိုဘေးစကားတွေအမိုက်တရိုက်တွေအစိတ်တောက်ဖြစ်စေတဲ့စကားတွေထည့်ပါများရင်ခန္ဓာကိုယ်ကနော်အမိုက်တောင်းကြီးလိုပဲမကောင်းတာတွေပဲလာထည့်နေတာအဲ့တော့မကောင်းမှန်းသိရင်ထည့်မကန်နဲ့ဆိုပါဆိုအခုတရားမိတ်ဆွေစီမှာနော်အိတ်ကလေးတစ်လုံးရှိမယ်ပဆန်အိတ်လက်လာလေးပဲဖြစ်ဖြစ်နော်ပဆန်အိတ်လက်လာလေးလွယ်အိတ်လက်လာလေးကြောပိုးအိတ်လက်လာလေးတဲကိုဟုတ်တယ်မလားကျွန်တော်ကနော်ဟိုတီရှူးတွေအမိုက်တွေပလတ်စတစ်အိတ်တွေနော်အမိုက်တရိုက်အညစ်အကြေးတွေလာထည့်မယ်ဆိုလက်ခံမလားနော်ဇစ်ကလေးဖွင့်ပေးပါအောင်နော်ပဆန်အိတ်ဇစ်ကလေးဖွင့်ပေးပါအောင်ဘာလို့မလို့လဲအမိုက်တွေထည့်ခြင်းလို့ပါဆိုရင်ဘယ်ထဲခံလဲဟုတ်တယ်ဒါကိုယ့်ရဲ့ပတ်စံရည်လေးတွေကိုအမိုက်လာထည့်မယ်ဆိုဘယ်ထဲခံပတ်စံရည်လာထည့်ပေးမယ်ဆိုရင်တော့ဖွင့်ပေးမှာပေါ့เนาะဒါပေမဲ့လူတွေက
ပတ်စံအိတ်ထဲကိုသာအမိုက်တွေအထက်မခံတာသူတို့ရဲ့တံပိုးရှိတဲ့ပတ်စံအိတ်ထဲတံပိုးရှိတဲ့ခေါင်းပတ်စံအိတ်ထဲပိုပြီးတော့တံပိုးရှိတဲ့နှလုံးသားစိတ်ထဲကိုကြတော့လူတကာလာထဲ့တဲ့ခုနလိုအမိုက်တရိုက်စကားတွေဒါတွေကိုလက်ခံပြတယ်ဆိုတော့လက်မခံနဲ့လေနော်မကောင်းတဲ့အမိုက်တွေလာထဲ့လက်မခံသလိုပဲဒါတွေကိုလက်မခံနော်ဘေးစကားသူသူဘာပြောပြောနော်ငါခေါင်းနဲ့မထဲ့ဘူးအလုံးမဖြစ်စေတဲ့အရာတွေစိတ်ညစ်စေတဲ့အရာတွေနော်ဒါတွေကခေါင်းနဲ့မထဲ့ဘူးသွားအဲ့ဒီမျိုးနေမှရကောင်းတာတွေပဲထဲ့မှာပေါ့နော်ဘိုက်ထဲ့ရလဲဒီတိုင်းပဲလေမကောင်းတဲ့အစားအစာတွေနော်လွန်ခဲ့တဲ့2ရက်3ရက်ကထမင်းသိုးဟင်းသိုးတွေကိုလာကျွေးရင်ဘယ်သူကစားမှာလဲမစားဘူးဟာနော်ဒီလိုမျိုးပဲမကောင်းတဲ့ဇကားတွေကိုနော်ဟိုနော်ဟိုအစိတ်တောက်ဖြစ်စေတဲ့အရာအတိတ်ကအရာတွေဒါတွေလာပြောရင်လည်းကောင်းနေမထက်ရင်နေမထက်အထက်ရင်တော့ခုနလို side effect တွေတော့ဖြစ်မှာပဲနော်အဲ့တော့မကောင်းတဲ့အစားအသောက်တွေဘိုက်တဲ့ထင်ဘိုက်နာမှာပဲဒီလိုပဲမကောင်းတဲ့အရာတွေစိတ်တဲ့ထင်စိတ်နာမှာပဲနော်အဲ့တော့တတိထားပါတတိထားပါပတ်ဝန်းကျင်ကဇကားတွေကိုတေချာစီစစ်ပြီးတော့ငါဒါလက်ခံသင့်လားလက်မခံကိုလက်ခံမှဖြစ်တာလေကိုလက်ခံမှဖြစ်တာရော့ဆိုပေးရင်ယူမှဖြစ်တာမယူရင်ပဲရမလဲရော့လို့ပေးသမျှယူရင်တော့ပေးသမျှအကုန်ကိုပဲရနေမှာနော်အဲ့တော့ဥဒီယမိတ်ဆွေကိုကျွန်တော်အမှိုက်ကြီးပေးလိုက်မယ်ရော့ဆိုရင်လက်ခံမှဖြစ်တာလေလက်မခံပဲဖြစ်မလဲနော်အဲ့တော့လက်မခံပါနဲ့ကျေးဇူးပါ downtown เนาะဆရာစကားဝိုင်း sharing နေရာမှတ်သားစရာပါဟုတ်ပါပြီအဲ့တော့ဒါကြောင့်လည်းအခုလိုမျိုး live လေးတွေနဲ့စကားဝိုင်းလေးတွေဆောင်ရွက်ပေးတာเนาะအားလုံးရဲ့ comment လေးတွေနဲ့အတူတူဓာတ်ရိုက်မျှဝေဆွေးနွေးတာဖြစ်ပါတယ်ဟုတ်တယ်တဲ့မကောင်းတဲ့စကားလိုင်းရင်နဲ့မထည့်ဘူးเนาะတခါလေမှရင်နဲ့မထည့်ပေမဲ့ရောက်ရောက်လာတတ်တယ်ရောက်လာရင်တော့ရှင်းထုတ်ပြရမှာပဲเนาะအိမ်ထဲကိုဘယ်သူမှအမိုက်တွေဝင်မခံဖုန်တွေတလဲတဲတွေမဝင်ခြင်းဘူးတိုးတော့ဝင်လာတာပဲလေတွေပါတိုက်လို့ဝင်လာခဲ့ရင်ဒါပေမဲ့ဘာလို့လဲတပြက်စီးနဲ့ပြန်လှဲရမှာတန်ရှင်းရေးဆိုတာလောက်ရတာအိမ်မှာအိမ်တန်ရှင်းရေးလုပ်တယ်ဇပွဲကုန်ရှင်းဇပွဲကုန်တန်ရှင်းရေးလုပ်တယ်အိမ်မှာလည်းအမိုက်ပုံးနေရှိတာပဲဟုတ်တယ်မလားအေးမီးပိုကြောင်ထဲမှာဆိုအမိုက်ပုံးရှိအမိုက်အများတော်တော်ပြည့်ရတယ်နော်တန်ရှင်းရေးလုပ်ရအမိုက်ပုံးကိုဆေးရကလင်းပြန်လုပ်ရစိတ်ထဲကိုလည်းအမိုက်တွေဝင်လာမိပါဘလောက်တားတာဘလောက်တတိထားထားအမိုက်တွေမဝင်ခြင်းဘူးလက်မခံဘူးဆိုပေမဲ့မတော်တဆဝင်လာခဲ့တဲ့ဇကားတွေရှိရင်နော်ရင်ထဲကိုရောက်လာတဲ့အမိုက်တရိုက်တွေရှင်းတော့တန်ရှင်းရေးလုပ်ပါနော်ကိုယ်စိတ်ကိုလုံးဝနော်အမိုက်ရှင်းခြင်းပေါ့နော်တပတ်ကိုတစ်ချိန်တော့၎င်းနေ့စဉ်တော့၎င်းလောက်ရမှာပဲခန္ဓာကိုယ်လည်းနေ့စဉ်ရေချိုးရတယ်လို့စိတ်ကိုလည်းတန်ရှင်းအောင်နေ့စဉ်ရေချိုးတယ်လို့လောက်ရတာဖြစ်ပါတယ်နော်အဲ့လိုမျိုးပါအဲတပုတ်လေးဝင်ပြောတဲ့စကားတန်ဟုတ်တဲ့နော်ပြန်မပြောပဲညင်နေလဲပိုပြောပြီးကားကြတယ်နော်ဒီခံဒီမခံလို့လိုက်ရှင်းပြန်လဲကိုကလူချမ်းကြီးကိုဖြစ်အောင်တယ်နော်အဲ့လိုမျိုးဒါကပဝင်းချင်တာဒီလိုမျိုးပဲငင်ခံနေတစ်မျိုးညင်မခံလို့ပြန်ပြောရင်တစ်မျိုးအဲ့ဒါကပဝင်းချင်လို့ခေါ်တယ်နော်ပဝင်းကျင်လို့ခေါ်တယ်နော်မဇ္ဈိမရေးထားအဲ့ဒီလိုမျိုးလေးတွေနော်ဒါပဝင်းကျင်ရဲ့တဘာဝကိုကျွန်တော်တို့ကသိရမယ်နေရထိုင်ရနော်ခတ်ဆိုတော့ကိုယ့်ရဲ့တည်ရှိမှုနဲ့နော်ကိုယ့်ရဲ့ဖြစ်တည်မှုနဲ့ပဲကိုယ်တိုင်းနေထိုင်ပဝင်းကျင်အတိုင်းလိုက်ပြီးတော့နေနေကြမှာ तू ကဒီလိုပြောလို့ငါဒီလိုလေးလိုက်နေလိုက်မယ်အာငါဒီလိုမျိုးလိုက်နေ तू ကဒီလိုမျိုးလေးငါ့ကိုထင်မလားမသိဘူး तू ကငါ့ကိုဒီလိုတွေးမလားမသိဘူး तू ကငါ့ကိုဒီလိုပြောမလားမသိဘူး तू ကငါ့ကိုဆိုပဝင်းကျင်ကငါ့ကိုဘလို့များမြင်လိမ့်မလဲဆိုတော့စိတ်နဲ့နေပါများကိုကစိတ်ဆင်းရဲအားလုံးရဲ့အထင်အမြင်နဲ့နေထိုင်နေရတဲ့သူဖြစ်သွားကိုယ့်ရဲ့ဖြစ်တည်မှုနဲ့ကိုမနေရတော့ပဝင်းကျင်အလိုလိုက်ပြီးတော့ပဲနေရဟုတ်တယ်မလားအဲ့တော့တခါလေးလေးမှာနော်ဂယုမဆိုင်ခြင်းအမှုပညာဆိုတာအပြစ်လဲကိုယ့်ရဲ့ဖြစ်တည်မှုနဲ့ကိုယ့်ရဲ့ယက်တည်မှုကိုယ့်ရဲ့ခံယူချက်နဲ့ငါဒါကိုလှုပ်တင်နေဆိုရင်လှုပ်ပဝင်းကျင်ကဘာပြောပြောနော်မပြောဟာမဖြစ်တော့ကိုလှုပ်တာမှန်ကိုလှုပ်မယ်နော်ကိုသမိုင်းကိုရေးမယ်သူများဝင်ရေးမခံနိုင်ဘူးကိုယ့်ကိုဘာရေးရေးပေါ့သူ့အပူပါလားအဲဒီသဘောမျိုးပေါ့ငါမားရင်ငါခံလိုက်မယ်ငါမှန်ရင်ငါဆန်လိုက်မယ်ငါအောင်မြင်လိုက်မယ်နော်ဘသူမှအလောက်ကြီးဝင်ပြီးတော့ပြောစရာမလိုဒီတော့ငြိမ်ခံနေတာမျိုးလည်းမဟုတ်ဘူးအတင်းကြီးပြန်ပြောနေရလဲမဟုတ်ဘူးကိုကအေးစေးပဲတုံ့ပြန်မှုလို့နော်သူတို့ပြောတာလေးတွေကိုငါမမှုပါဘူးဆိုတော့ခက်ချေချေပုံစံမျိုးနဲ့နော်တခါလေးမှခြေသိမ့်ခြေရပြန်ပြောရလဲမဟုတ်ဘူးငြိမ်ခံနေရမဟုတ်ငြိမ်ခံတဲ့ပုံလဲမဟုတ်ဘူးနော်အဲ့ဒီလိုမျိုးဒီခံနေရမျိုးလဲမဟုတ်မဟုတ်ရင်မဟုတ်ဘူးလို့ပြောတယ်နော်လှုပ်ရှားရှိတာကိုလှုပ်တယ်အဲ့ဒီလိုဆောင်ရပါနော်အတွေးလုံလို့ကိုယ့်ကိုစိတ်ပြတ်နေပါလေเนาะဂယုဆိုင်ပါခုနကလည်းအတွေးလုံတဲ့အကြောင်းလေး live ရဲ့အရှိလေးမှလည်းဆွေးနွေးခဲ့ပါလေเนา
အဲ့ဒီလိုမျိုးဖြစ်နေပါတယ်တဲ့ဟုတ်ကဲ့ပါနော်ဒီတော့ကိုကလူကမတူဘူးလေနော်တုံ့ပြန်မှုမျိုးတွေကအမျိုးစုံရှိတယ်ပြန်ပြောသင့်တဲ့အခါမှာပြန်ပြောရမယ်နော်အကျိုးရလက်ကိုကပိုတွေးရမယ်ငါတီးခံလိုက်ရင်ဘာဆက်ဖြစ်မလဲကောင်းကျိုးဖြစ်မလားဆိုးကျိုးဖြစ်မလားငြိမ်ခံလိုက်လို့ဆိုးကျိုးဖြစ်တော့ငြိမ်မခံဒီလိုမျိုးနော်ပြန်လှုပ်လိုက်လို့ပြန်ပြောလိုက်လို့ဆိုရင်ဘာတွေဆက်ဖြစ်နိုင်မလဲအကျိုးဆက်တစ်ခါလေးမှအကျိုးဆက်ကိုစဉ်းစားပြီးတော့တုံ့ပြန်မှုကိုသုံးဖြတ်ချက်ချနော်တုံ့ဆုံးဖြတ်ချက်ချပြန်ပြောသင့်လားမပြောသင့်ဘူးလားငြိမ်ခံသင့်လားမငြိမ်ခံသင့်ဘူးလားအဓိကညံဆိုတာအဲ့ဒါပဲလှုပ်သင့်လားမလှုပ်သင့်ဘူးလားဆိုတာကိုသိတာညံလို့ခေါ်တယ်နော်လှုပ်သင့်လားမလှုပ်သင့်ဘူးလားပြောသင့်လားမပြောသင့်ဘူးလားတုံ့ပြန်သင့်လားမတုံ့ပြန်သင့်ဘူးလားအခြေအနေပေါ်မှာမူတည်တယ်ကိုတုံ့ပြန်မဲ့လူပေါ်မှာမူတည်တယ်ဖြစ်ရက်တွေပေါ်မှာမူတည်တယ်ရမယ်နော်အဲ့လိုမျိုးပါ YouTube ကနေတောင်းပြီးပြန်ကြည့်တယ်တဲ့နော်ဗီဒီယိုလေးတွေကိုအားပေးပါကျေးဇူးတင်ပါတယ်နော်အာတာပေါင်းညာစားလူတွေနဲ့တွေ့ရင်ဘယ်လိုလုပ်ရမလဲဘိုးဝေးရရှောင်းပေါ့တာရင်လာပေါင်းပြီးညာစားနေမှာတော့သူတို့လက်ခံတိုင်းကိုပဲခံရမှာဟုတ်ပြီလားကိုကိုလာပြီးတာပေါင်းညာစားလုံနေမှန်သိရင်သိရလေဩစိတ်သက်လေးတွေသိရတာပေါ့ဆိုတဲ့စကားရှိတာဒီသူကဒီလိုစိတ်သက်မျိုးရှင်ကိုကရှောင်းရမှာနော်အာဖျားရှင်ရလဲဟောပြီးသားလူမိုက်ဆိုရင်ရှောင်းသွေလွဲလို့မမိဝဲနဲ့ကင်းအောင်ဆိုတော့တခါဒီမှာလူဘောကမမိဝဲရမယ့်လူတွေရှောင်းရမယ့်သူတွေရှိအဲ့လိုလူမျိုးတွေကဒီလိုတွေမှာပါတယ်ဆိုရင်ကိုရှောင်းပေါ့နော်မလွန်ဆန်နိုင်လို့ပေါင်းအပ်သင်ရတယ်ဆိုလို့တတိနဲ့ထားပြီးတော့ပေါင်းသင်ပေါ့ရပါမယ်နော်အာကြောက်စိတ်ကိုဖျောက်ချင်ပါတယ်အဲ့တော့ကိုဘာကြောက်တယ်လဲနော်အားလုံးစီမှာကြောက်တာလေးတော့ရှိမှာပါတတိနဲ့အစားထုတ်ရတယ်နော်အလဟသတ်ကြီးကြောက်နေကြောက်တဲ့ကြောက်ထိုက်တာကြောက်အောင်ပါနော်မကြောက်တဲ့မကြောက်ထိုက်တဲ့အရာကြောက်နေတာလားကိုဘာကြောက်သလဲဆိုတော့မူတည်တယ်နော်ကြောက်စိတ်ကိုဖျောက်တဲ့နေ့ထဲမှာကြောက်သောအရာကိုရင်ဆိုင်ခြင်းဆိုတာလည်းပါတယ်အချက်တွေအများကြီးတော့ရှိပါတယ်တိုးတော့ကြောက်သောအရာကိုရင်ဆိုင်အမြင့်ကြောက်တယ်ဆိုရင်အမြင့်မတက်ရဲကြအောင်ဒါပေမဲ့ရအောင်တက်တဲ့အခါမှာအမြင့်ကိုမကြောက်တော့နော်ဒီသဘောမျိုးလူတွေရှိမှစကားပြောရမှကြောက်တယ်မပြောရင်အဲကြောက်စိတ်ကိုအနိုင်မရအောင်ရအောင်ကြောက်ရဲ့သားနဲ့ရအောင်ပြောရင်ပြောရင်လည်းမကြောက်တော့ဘူး။ဒါကြောင့်တစ်ခါတလေမှကြောက်ရင်ကြောက်တဲ့အရာကိုကြောက်ကြောက်နဲ့ကိုရင်ဆိုင်တာဒါတတ္တိဖြစ်လာတယ်။တတ္တိဆိုတာမွေးယူတာချက်ချင်းကြီးဝုန်းကနေမှဖြစ်ဘူး။ကြောက်ကြောက်နဲ့ကိုလောက်တာ။ဆိုပါဆိုကျွန်တော်လူတွေအများကြီးရဲ့ရှေ့မှာစကားပြောရမှာကြောက်တယ်။နော်။ကြောက်တယ်ဆိုကြပါစို့နော်။အရင်တော့ကြောက်တယ်အခုတော့မကြောက်တော့ဘူး။နော်။အဲ့တော့ဒါပေမဲ့ထွက်ပြောတာပဲ။အတူတူပြောတာမကြောက်လို့ပြောရလားဆိုမဟုတ်ဘူးကြောက်ရတဲ့အနေကိုပြောနေတာကြောက်ရတဲ့အနေကိုပြောနေတော့ပြောပါများတော့မကြောက်တော့အဲဒီသဘောမျိုးနော်အဲ့လိုမျိုးနီးနေကြောက်စိတ်ကိုဖယ်ဖြောက်ပါရမယ်နော်မပြောရတဲ့ဇကားတခုကိုချက်ကားပြီးတော့ပြောနေကြလို့ပေါ်တင်ရှင်းချလိုက်တော့စိတ်ကွက်စရာဖြစ်သွားပြီမရှင်းသွားတယ်ကောင်းတာပေါ့နော်ပြောတင်တာပြောမပြောမပြီးဆိုတော့ဇကားရှိတယ်မတီးမမီဆိုတဲ့အတိုင်းမပြောရင်မပြီးတော့အဲ့တော့ပြောပလိုက်တခါကျပြီးတော့နော်ခုရှုံမှနောက်ရှင်းဆိုတာဒါမျိုးဖြစ်ပါတယ်အဲ့လိုဆောင်ရွက်ပါနော်စကားတွေကိုဟိုပို့ဒီပို့ရွှေတစ်မျိုးနောက်တစ်မျိုးနော်ကွဲရတစ်မျိုးအဲ့လိုမျိုးတွေဘယ်လိုလုပ်ရမလဲနော်ရွှေတစ်မျိုးနောက်တစ်မျိုးကွဲရတစ်မျိုးဆိုတော့တတိထားရမှာပေါ့ဒီလိုလူမျိုးတွေနော်တတိထားနောက်ပြီးတော့ဘယ်သူမှလည်းသူ့ကိုယုံကြည်မှာမဟုတ်ဘူးနော်တခါဒီမှာလွတ်ထားလိုက်တော့သူ့ဇယိတ်နဲ့သူ့ကိုသွားလိုက်ဟုတ်တယ်လေကိုကလိုက်ပြီးတော့တဲ့မှတ်ပြုတ်ပြင်နေရအောင်လေမတန်အောင်နော်ဒါကသူ့ကမကောင်းတဲ့အကျင့်ကြီးဒီအကျင့်မျိုးသူဖြောင်းနိုင်မှလူပတ်ဝန်းကျင်မှာနေထိုင်နိုင်မယ်သူ့မှာအဲ့ဒီမျိုးရှေ့တစ်မျိုးနောက်တစ်မျိုးစကားဟိုပို့ဒီပို့လောက်ရင်ကိုနဲ့မှမဟုတ်ဘူးနော်သူဟာဘယ်သူနဲ့မှအဆင်မပြေဘူးသူအလုပ်လုပ်ရင်သူ့အလုပ်မှသူအဆင်မပြေဘူးအဲ့ဒီအကျင့်ရဲ့အဲ့ဒီစိတ်ရဲ့အကျိုးဆက်ကိုသူကိုယ်တိုင်ခံစားရမှာဖြစ်တယ်နော်သူကိုယ်တိုင်ခံစားရမှာဖြစ်တယ်ကိုကတော့တတိထားပြီးတော့ရှောင်းရမဟုတ်ရင်မဟုတ်ကြောင်းရှင်းရမယ်အဲဒါဒီလိုမျိုးလေးတွေပါနော်လူမျိုးမျိုးစိတ်အထွေထွေတွေ့ရမှာကျွန်တော်တို့ပတ်ဝန်းကျင်မှာလေနော်အဲ့လိုမျိုးတခါကျရင်စိတ်ရှုပ်ဖို့အရန်ကောင်းတယ်ကိုယ့်ကိုနေနေတာနော်ကိုယ့်ကိုနေနေတာလာဝင်ရှုပ်ကြတယ်ခုပြောတဲ့အချိန်ဆိုပတ်ဝန်းကျင်ကကိုတမင်းကိုစားပြီးပြောနေတာကိုယေရှုတင်တက်နေပြီအရင်ကဆိုအရင်လိုက်ခံစားနေတာပါတဲ့ယူယူနော်ပတ်ဝန်းကျင်ပြောသမျှလိုက်ခံစားနေတသက်လုံးခံစားနေရမှာနော်အဲ့လိုမျိုးစကားလေးတစ်ခုရှိတယ်လေနော်နေပါဦးကျွန်တော်ကြပြာလေးတစ်ခုအရင်တော့ပြောဘူးတယ်
เนาะอย่างน้องก็บอกกูดิปวินจินเนี่ยตะบอสุดาเนาะปวินจินเนี่ยตะบอสุดาปวินจินตะบอกูอลูกูไลฟ์ผู้สุดาลูกอลูนัดไม่ไลฟ์နိုင်ဆိုတဲ့စကားတောင်ရှိသေးတာပဲเนาะအဲပวินจินရဲ့အလူနတ်တောင်မไลฟ์နိုင်ကျွန်တော်တို့လူတွေကမไลฟ์နိုင်ဟုတ်တယ်မလားရေရေမောမောဝင်ကပြောတော့လူဘောကြီးကိုထင်ကြတယ်။အော်ကိုကတော့လူမှုဆက်ဆံရေးလေးကောင်းခြင်းလို့မိတ်ဆွေတွေကောင်းခြင်းလို့ခင်ခင်မင်းမင်းရင်းရင်းနီးနီးနဲ့နော်။အဲရေရေမောမောပြောပြောရှင်ရှင်နဲ့ဝင်ကရောပြီးပြောတော့ဘာပြောလဲပဝင်ကြဒီကောင်ကလူဘောကြီးပါကွာဒီကောင်ငပေါ်ကြီးပါကွာအလကားကောင်ကြီးပါကွာဆိုပြီးတော့ပြောကြ။အဲ့တော့ရေရေမောမောဝင်ကရောတော့လူဘောကြီးဟုထင်ကြသည်။အဲ့တော့ယောနောမနေတီပြန်ရင်လဲပဝင်မြင့်တယ်ဆိုပြန်သည်။နော်အဲ့တော့ယောနောမနေဘူးခတိတီနေတယ်ကိုယ့်ကိုအေးအေးဆေးဆေးနေတယ်เนาะဒါကျွန်တော်ရဲ့ type ပေါ့เนาะအေးအေးဆေးဆေးနေတယ်ခတိတီပဲနေတယ်เนาะအဲ့တော့ဘာဖြစ်လဲဘဝင်မြင့်တယ်အာ तू အရန်ဘဝင်မြင့်တာပဲ तू အရန် trader ပဲမလေးเนาะတလောကလုံးက तू လှုပ်စာကိုထိုင်စားနေရတဲ့ရုပ်နဲ့ပါညာပြောပြန်အဲ့တော့ရောတော့လဲငပေါ်ကြီးလို့ပြောတီပြန်တော့လဲဘဝင်မြင့်တယ်လို့ပြောเนาะခေါ်ထူးမေးဖြေမှန်မှန်နေကစိုးလေအတင်းကုတ်ကမြင်းနေအဲ့တော့ခေါ်ထူးမေးဖြေမှန်မှန်နေတော့လေဆိုလေအတင်းကုတ်ကမြင်းဆိုပဝင်းကျင်ပြောကြပြန်ဒီကောင်ကုတ်ကမြင်းမှာကွာလို့ပြောကြပြန်ဩဒုက္ခကိုရောက်နေဘလို့မှကိုနေလို့မရဟုတ်တယ်မလားကြားဘူးလိမ့်မယ်နော်အဲ့ဒါလေးတွေပုံမြင်လေးတွေမပြောပြတော့ဘူးလားနော်ဆိုတော့အဲ့ကြနဲ့အခုပြောနေရင်လည်းဆက်ဆက်မှုပဝင်းကျင်အချောင်းလေးတွေပါနေတော့ပုံမြင်ကတွန်းပုံမြင်အတူလေးတစ်ခုရှိတယ်လေနော်ဟောမြင်းဝယ်လာတဲ့တာဖာနှစ်ယောက်ဒါအားလုံးတော်တော်များများကြားဘူးလေเนาะကျွန်တော်လည်းဟိုးရင်တော့ live မှာပြောဘူးလေအဲ့တော့မြင်းဝယ်လာတယ်เนาะမြင်းလေးကိုဆွဲလာတော့ပဝင်းကျင်ကယွာလူနေလူကတွေ့တယောက်ကတွေ့တယ်ပေါ့ဟဲ့ဘယ်ကပြန်လာတာလဲမြင်းသွားဝယ်လာတာဩမြင်းဝယ်လာပြီမင်းတို့သားဘာညောက်ကကျိုးနဲ့ဆွဲလာတာလားမြင်းဆိုတာစီးဖို့လေဘာဖြစ်လို့ကျိုးနဲ့ဆွဲလာတာလဲတဲ့ပြောเนาะမြင်းဝယ်လာပြီးတော့အလကားအမောခံပြီးကျိုးနဲ့ဆွဲလာတယ်အဲ့ဒါနဲ့ဟာပဝင်းကျင်ကပြောတော့ဟုတ်ပြီအဲ့တော့မြင်းဆိုတာဟုတ်သားပဲเนาะတားဖာနှစ်ယောက်ပြောကြမြင်းကစီးဖို့ပဲအနကဲတက်กว่าဆိုပြီးတော့တက်ပြီးတော့စီးကြเนาะတက်ပြီးတော့စီးကြနှစ်ယောက်သားတက်စီးအဲ့ဒီတော့နောက်ရွာလောက်တစ်ယောက်နဲ့တွေ့တော့မင်းတို့ဘယ်ကပြန်လာလဲမြင်းဝယ်ပြီးပြန်လာတာတဲ့ဩမြင်းလေးခမညာအခုမှเนาะဟိုပိုင်ရှင်အစ်စ်လက်ထဲရောက်တော့မညာမတာกว่าတားဖာနှစ်ယောက်ဆိုလို့မြင်းပေါ်တက်ပြီးခွာစီးနေကြမြင်းလေးခမညာတနာပါအနှစ်ယောက်စလုံးတက်စီးတော့လေတနာပါတယ်တဲ့မြင်းကိုမညာမတာနှိပ်ဆက်တယ်ပေါ့နော်တရဝါတွေကိုမညာတာဟုတ်ပေါ့အဲ့ဒါနဲ့အေးဟုတ်သားပဲငါတို့ကလည်းနှစ်ယောက်စလုံးတက်စီးမိတာဟုတ်ကဲတယောက်ကဆင်းဆိုတော့အဲ့ဒါဆိုပါစို့တားကဆင်းတကယ်အဖေအသက်ကြီးရဲ့ဖေထိုင်းတားကဆွဲသွားမြင်းလေးဒါနဲ့နောက်တစ်ယောက်နဲ့တွေ့တော့နော်ဘယ်ကပြန်လာလဲမြင်းဝယ်ပြီးပြန်လာလားဆိုတော့ပြောတယ်နော်သူ့ရဲ့အဖေကိုပြောတယ်ခမရဗျာတဲ့နော်ဟိုအသက်ကကြီးနေပြီကိုရသားလေးကိုကြတော့မညာမတန်းသူ့ကိုကြတော့လမ်းလျှောက်ခိုင်းခမားကြတော့เนาะမြင်းပေါ်မှာအမိန်သားကြီးထိုင်ပြီးလိုက်စီးတယ်ကလေးကိုမညာမတန်းเนาะတော်တော်ရက်ဆက်တဲ့မိဘပဲလို့ပြောတာဟာဒုက္ခပဲကဲအဲ့တော့ပဝင်းကျင်ကတော့အဲ့ဒီလိုမျိုးပြောနေပြီကဲသားကြီးမင်းမဲမြင်းပေါ်တဲ့အဖေအောက်မှာဆင်းမယ်အဲ့တော့နောက်တစ်ယောက်နဲ့တွေ့တော့ပြောပြန်အောင်မင်းကိုရဲ့မိဘကိုအောက်မှာเนาะလမ်းလျှောက်ခိုင်းမင်းကကြတော့မြင်းပေါ်မှာအခန်းသားနဲ့လိုက်စီးတာမင်းတော်တော်သားဆိုးသားမိုက်ပဲเนาะအဖေကိုအဲ့လိုမျိုးလှုပ်เสียလားအဲ့တော့ဘာလို့မလဲတော့မြင်းကိုမစည်းပဲဆွဲသွားတော့လေမြင်းဆိုတာစီးရမယ့်အရာကိုမစည်းလို့အပြစ်ပြောပြန်နှစ်ယောက်လုံးတက်စီးတော့လေမြင်းကိုမညာတာဘူးဆိုပြီးပြောပြန်အဖေစီးတော့လေတားကိုမညာလို့တားစီးတော့လေအဖေကိုမညာလို့အဲ့တော့ငါတို့ဘာလုပ်ကြမလဲပဝင်းကျင်ကပြောတာကုန်နေပြီအဲ့တော့ဘေးရဲ့ဒီလောက်ဖြစ်တဲ့ပဝင်းကျင်ကိုတားတို့အရွက်တိုက်ကြရအောင်ဟာဘလို့အရွက်တိုက်မှလဲတဲ့ဝယ်လာတဲ့မြင်းကိုလည်းတားလည်းမစီဘူးအဖေလည်းမစီဘူးနှစ်ယောက်စလုံးလည်းမစီဘူးဆွဲလည်းမဆွဲပါဘူးလေအဲ့ဒီမြင်းကိုတားတို့ထမ်းသွားမယ်ဗျာမြင်းကိုတားဖားနှစ်ယောက်ထမ်းသွားတော့ပဝင်းကျင်ကဘာပြောလဲဒီတားဖားနှစ်ယောက်ယူသွားရှာပြီနော်အုံနောက်မကောင်းတော့အဲ့လိုမျိုးပြောကဲဘလို့မှမတွေ့ဘူးကဲဒီကမိတ်ဆွေတွေဆိုရင်ဘာလုပ်မလဲမြင်းကိုဆွဲမှလာနော်အဖေကိုထိုင်ခိုင်းမှလာတားကိုထိုင်ခိုင်းမှလာဒုက္ခပဲဆိုတော့ပဝင်းကျင်ပြောတဲ့အတိုင်းအဲ့ဒီမျိုးလိုက်လုံနေနောက်ဆုံးကြတော့ကိုယ်ပဲအယူဖြစ်တာเนาะအဲ့ဒါကြောင့်ခုနကကဗျာစာတူလေးကိုမမေ့နဲ့เนาะဘလို့နေနေပဝင်းကျင်ကပြောမှာအဲ့ဒီတော့ကိုလုံးချနာကိုလုံမယ်တိုးတော့ပဝင်းကျင်အများမထိခိုက်ဘူးလိုတယ်တပတ်သားစိတ်မစင်းရဲဘူးလိုတယ်เนาะမှန်ကန်တယ်เนาะဖြောင်းမှတ်တယ်လှုပ်တင်လှုပ်ထိုက်တာကိုလှုပ်တယ်เนาะလှုပ်တင်လှုပ်ထိုက်တယ်လို့သိတယ်
ဆိုရင်လုတ်တယ်အချိုးကျေးဇူးရှိမယ်ဆိုရင်လုတ်တယ်အဲဘသူပါပြောပြောနော်ပြောရင်တော့နားထောင်လိုက်တယ်နားထောင်ရင်သူတို့ပြောတာကိုယ်အတွက်ဘာသင်ခန်းစာရတယ်လဲမှတ်သားထိုက်တင်သလားလိုက်နာတင်သလားဖယ်တင်တဲ့စကားလားစောင်းတင်တဲ့စကားလားရှောင်းတင်တဲ့စကားလားခွဲချမ်းစိတ်ဖြာပြီးတော့ယူတင်တာယူမယူတင်တာမယူနဲ့နော်အဲ့ဒီလိုမျိုးလေးဆောင်ရွက်ကြပါလို့ဒီနေ့ live လေးမှာအားလုံးကိုနော်မှာခြင်းပါတယ်နော်စကားလည်းပြောလို့ကောင်းပါတယ်အဲ့တော့အားလုံးနဲ့အတူတူကျွန်တော်တို့အခုလိုမျိုးစကားလေးတွေနော် live လေးကိုလွှင့်ပြီးတော့အားလုံးနဲ့အတူအနည်းကလေးပြောရတယ်လို့ခန်းစားရပါတယ်နော်လူ190 200ကျော်နီးပါးလောက်ထိုင်ပြီးတော့အပြင်မှာစကားပြောဖို့ဆိုတာမလွယ်ဘူးလေဟုတ်တယ်မလားအခုလိုမျိုး online ပေါ်လေးမှာအားလုံးနဲ့အတူတူ comment လေးတွေဖတ်လိုက်မေးလိုက်စကားနားထောင်လာအကျိုးရှိမယ်လို့ထင်ပါတယ်เนาะအကျိုးရှိမယ်လို့ထင်ပါတယ်အကျိုးဖြစ်ထွန်းအောင်လဲစူးစမ်းပြီးတော့မျှဝေပေးပါတယ်ဒါကျွန်တော်ရဲ့အဲခံယူချက်လေးတစ်ခုပါเนาะမိမိပြောတဲ့စကားတခွန်းကိုတစ်မိနစ်ပဲဝင်နားထောင်နားထောင်เนาะဘယ်သူမှတော့တနာရီလုံးကြီးထိုင်နားထောင်မှာတော့မဟုတ်ဘူး5မိနစ်လောက်လေးပဲရရ10မိနစ်လောက်လေးပဲရရအချိန်ရတဲ့အချိန်လေးဝင်နားထောင်တဲ့အခါမှာသူကြားလိုက်တဲ့စကားတခွန်းသူ့အတွက်အကျိုးလေး